2562년 5월 19일 2022년 9월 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 19
32ဘုံကြီးကိုတိဆောက်မာလာဖြစ်သိမ့်မာလာတရားတော်ဒီတရားတော်ကိုမဟောကြမနာကြမိမှာတရားပန်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနမောတတ၃ချိန်နဲ့ညီညာပူဇော်ကြရအောင်နမောတတဘဂဝါတောအရဟတောနမောသံဗုဒ္ဓတ္တနမောတတဘဂဝါတောအရဟတောသမ္မာသံဗုဒ္ဓတ္တနမောတတဘဂဝါတောအရဟတောသမ္မာသံဗုဒ္ဓတ္တဘုရားရှင်ကိုရောင်မြတ်ကြီးကိုရှိခိုးကြည်ညိုပြီးတဲ့နောက်ယနေ့မိမိတို့အားလုံးခொနည်းတရားစက္ကန့်မှာတရားဓမ္မတွေကိုနာကြားကြင်ကြံကြိုးစားပွားများအားထုတ်နေရတဲ့အတွက်ကြောင့်မလို့ဟောဒီရောက်ရှိရရှိနေတဲ့32ဘုံကြီးထဲမှာဘယ်ဘုံဘယ်ဘဝဘယ်နေရာကိုပဲရောက်ရောက်ဒုက္ခသစ္စာတက်တက်နဲ့သာလျှင်လည်ပတ်နေရတဲ့အဖြစ်ဆိုးလာတဲ့အကြည်တံဘဝကြီးကိုကောင်းစွာသိတဲ့အတွက်ဆက်ဆောက်ရမှာလားဖြစ်သိမ်းရမှာလားပရိသတ်သမုပ္ပါရဲ့သဘောတရားတွေအပေါ်မှာအကြောင်းအကျိုးတွေကိုညံရှင်းပြီးတော့32ဘုံကြီးကိုတိဆောက်ခဲ့တဲ့အရာတွေဟာဘယ်တရားတွေလဲအဲ့ဒီတိဆောက်တဲ့တရားတွေကိုကောင်းစွာသိပြီးဆိုရင်ဒီတရားတွေကိုမိမိတို့ကမဖြစ်အောင်ဆွန့်ရှောက်လိုက်ခြင်းအပြင်32ဘုံကြီးဟာကိုယ့်အတွက်ဟုတ်အောင်မလားဟုတ်ပါဘူးမဟုတ်တော့ရင်တဏ္ဍာကလွတ်မြောက်တဲ့အတွက်နိဗ္ဗာန်ဆိုတာကိုတော့မျက်မှောက်မပြုတ်နိုင်ဘူးလားမိမိတို့အလုံးနိဗ္ဗာန်ကိုအလိုရှိလို့ဘုရားသာသနာနဲ့ဆုံခိုင်းမှာတရားကောင်းတွေနားရတဲ့အတွက်လွတ်အောင်ကြိုးစားမယ်လို့ဆုံးဖြတ်ချက်ချတဲ့အတိုင်းကိုလွတ်လန်းကျွတ်လန်းလေးတွေရပါစေဆိုတဲ့မေတ္တာစရနာရှိထားပြီးတော့ယနေ့ပရိသတ်သမုပ္ပတ်ကြီးရဲ့လေဘုံပတ်ဘုံဖြစ်လာဘုံအဲ့ဓာတွေရဲ့ပြည့်သိမ်းသွားတဲ့သဘောတွေကိုယနေ့ဉာဏ်ရှင်းပြီးတော့နားကြားလိုက်ရတဲ့အပေါ်မှာအသိမြင်လေးကိန်းအောင်ကိုယ့်ရဲ့တန်တန်အပြန်လေးမှာတည်သွားရင်မကောင်းဘူးလားတနေ့တနေ့လုံနေရတဲ့အလုပ်တွေဒီဘာတွေလုံနေရတယ်ဆိုတာကိုလည်းကိုယ့်ကိုယ်ကိုယ်ကိုယ်နဲ့မြင်နိုင်ဖို့ရရှိထားတဲ့ဘဝတွေကိုကြည့်လိုက်တဲ့အခါမှာသုံးသက်တဖုန်ကြီးရာဟောဒီပစ္စုပ္ပန်မှာမရှိဘူးလားရှိပါရဲ့ဗျာအပယ်လေးဘုံလည်းရှိတယ်လူဘုံတဘုံရှိတယ်နတ်ပြည်6ထပ်ရှိတယ်မြမပြည်20ရှိတယ်အလုံးသုံးသက်တဖုန်ရှိတယ်ဟောဒီနေ့ကသုံးသက်တဖုန်ကြီးယနေ့ဖြစ်ပေါ်လာတာကိုပြန်ပြီးကြည့်လိုက်ရင်အတိတ်မှာဟောဒီသင်္ခါရတရားတွေကိုဘယ်သူအုပ်ချုပ်ခဲ့လဲဒါမြင်အစတရားဟာအဝိဇ္ဇာအရင်းမြစ်တရားသည်အဝိဇ္ဇာမူလတရားသည်အဝိဇ္ဇာအဝိဇ္ဇာဆိုတဲ့တရားအုပ်ချုပ်ပြီးသင်္ခါရကိုလုတ်ခဲ့တဲ့အတွက်ဟောဒီပြစ္ဆုတ်ပံမှာသူနဲ့ထိုက်တန်တဲ့အပေလေးဘုံလည်းရောက်နေကြတယ်လူဘုံမှာလည်းလာဖြစ်ကြတယ်နတ်ပြည်ဌာနလည်းသွားပြီးတော့နတ်ပြည်၆ဘုံမှာသွားဖြစ်နေကြတယ်မြမပြည်20မှာလည်းပဲနေရာယူထားကြတယ်ဆိုတော့32ဘုံမှာသူ့နေရာနဲ့သူကတော့ရောက်နေကြပြီအဲ့ဒီရောက်နေကြတဲ့အရာတွေကိုဘုရားရှင်ကတခုတည်းပဲဟောလိုက်ပါတယ်တခြားလားခန္ဓာငါးပါးလားဘာသစ္စာသုံးသက်တဘုံနဲ့မှရောက်တဲ့ဌာနရောက်ရာပံဝရီမှာဘယ်ဘုံဘယ်ဘဝကိုပဲရောက်ရောက်ခန္ဓာငါးပါးဒုက္ခသစ္စာဆိုတဲ့အတွေ့စင်းရဲခြင်းအမှန်တရားနဲ့နေခဲ့ရတာဒီအတိတ်ကဘသူအုပ်ချုပ်ပြီးလုပ်ခဲ့ပါလေဒါမြင်အတိတ်တုန်းကအဝိဇ္ဇာအုပ်ချုပ်ပြီးလုပ်ခဲ့လို့ပြစ္ဆုတ်ပံမှာသူသူငါငါအလုံးဒုက္ခရောက်နေကြဒုက္ခရောက်နေရတဲ့အဖြစ်ဒီအတိတ်ကအဝိဇ္ဇာဆိုတာကိုတော့ပေါ်သွားပြီအတိတ်နဲ့ပစ္စုပန်ရဲ့အကြောင်းအကျိုးလေးပေါ်မှာဒုက္ခဒုက္ခနဲ့နေရပြီးတော့ခံနေရတဲ့ဆင်းရဲသည်ဘသူရဲ့လက်တယ်လဲမေးရင်ဒါအတိတ်နဲ့ပစ္စုပန်လေပုံလေးပေါ့ဟောဒီပစ္စုပန်မှာရထားတဲ့တူတူငငအားလုံးရဲ့ဒုက္ခကြီးကို
มันมีอย่างตัวก็เสพพงษ์ได้ด้วยจากมันเลยเพราะว่ามาตายเสียเปลี่ยนไปอย่างเดียวเปลี่ยนเสียงมูอันใดด่าป่าเว้นเจียมันเนี่ยทันยาราเดินจากวิสุยงดูข้าเปลี่ยนไปดูข้าลูกไม่เที่ยงละเที่ยงเนี่ยด้วยจากมันเลยพิสูจน์มาทับไปด้วยมาที่บงที่ว่าที่ตัวจากวิรู้จริงเนี่ยตระหนักมากันนี่ก็ลูกเดียด้วยอนาคตตามมาเปลี่ยนจิตได้ด้วยสาธิตดูข้าเปลี่ยนมาบ่อยละ อนาคตดังนั้นมาสังจูนีเดบุบวารีมาต้องเดือดพงเบิดตาดีเบียดูข้ารีบากว่าลูกพยายามมาพูดยันตีบ้ามาละเอรีดูข้ารีอารมณ์ก็ลูกเดียดเดียกันก็ฮอริพิสุบมาพูดชาลัยด้วยการนี้กูเหี้ยอุบะดังก็สเวลันบีด้วยตนาเออชงวัวมาลูกเขวารีสุบีตนาเลดเดชาบีไลด์เลดเดปตุเล่ปิสุบันเนอนาคะอนาคะมาดูข้ายาวลูกเดียดเดียกันดีตนา ฮอริพิสุบันมาต้องเดือดพงดารีดูข้าเนี่ยนิยามลูกอดีตก็ประตูลูกเดือดไม่ยิ่งอดีตเนี่ยพิสุบันเลระก้าโอ้ชิมาเลระสีจันลีตนาการนี่โอชอบีโรอนาคตตันยามาดูข้าดีกูพิลุมมาส่งเอาลูกสักกาสักกาตีเอาลูกลูกบินนี่เดียดยาดีก้าโอ้ฮอริมาฮิตนาจังจ้าดูข้าดีเอจูดีกูอนาคตตันดรามากังสวัตียามาบาลาลูพิสุบันเนี่ยอนาคตนอกเชียนเลบงลีกูพิลัยจ้า สี่เจียนเย่นอกเชียนเย่อากูรู้สักสักเลยเดียกข้ามาสักวันยี่พี่มาลาวีเนาะที่วันยี่พี่อะไรดีสี่เจียนเย่นอกเชียนเย่สักเลยจ้ะอันนี้ภาษาอะไรสี่เจียนเย่อันนี้เนี่ยเป็นสุบันเลยไรเจ้เป็นสุบันเนี่ยอันนั้นก็เลยไรเจ้ทำยังอันนั้นก็สุดายอดไปละมาอยู่ที่เรื่อยๆจะมาลูเอรีเลี้ยงไม่ไปเลยกูนอกเชียนอากูเลี้ยงไปเลี้ยงไปได้ก็สี่เจียน เลิกไปเรียนเนี่ยมาประตูโอโชมาเลียดีเดียไปมาก้าแต่เราสี่เจ็ดเลียดีกูอาศัยอยู่ไปรอปงพอไล่ยิ่งอวิชามูลกะปุปันตาบวาสบีมีอวิชามูลกะปุปันตาบวาสบีมี ตาสี่เจียนเย่เลบงเลี้ยจะคู่อนาคตดันตระมาดูข้ามยุทธงกูอสุมัตตาองปีมากะพิสุบมาปฏิวัติตามีอเยี่ยมีตนากูจ้องขังบีรมาตนามูลกะที่ตนากะสี่เจียนกูเลมาละนอกเชียนเลมาละตาจ้องมาลุตนามูลกะอปรันตะบวาสบีมี ตนามูลกะอปรันตะปวาสบีมีปุบันดาสุรากะสิเสอปรันดาสุรากะนับเสหริสันเสหีเดบีตะคู่กูอกุลุสเลเดตัวจอมลูอวัยจิตะคู่พิจตวาบีที่อวัยจิโกยันนี่ตัวเดียมีอดงชาเนี่ยเลเบงเนี่ยมาดูละ ตามยันเลเบงเนี่ยดูร่างกะอวัยวิญญาณตบอลีกันหรอเลเบงเนี่ยดูตัวบีเลเบงมากะปรางองค์นี้ดาวดีมีสิวละอากูที่มากะสี่เจนเนี่ยนอกจากสไลเดนเนี่ยมาอวัยวิญญาณคู่รอยาตัวบีเลเบงรู้อวัยวิญญาณปวดตัวบีตัวต่อเลยเลเบงเนี่ยเลมาบาสิปรางองค์นี้สิอากูเลเบงฮอรีสวัยเนี่ยเลมาอวัยวิญญาณคู่มีสิวละ พระองค์เนี่ยดูเรื่องด้วยลูกของพระองค์เนี่ยอุมาปิชาเลยเอริอุมาปิชาเลยฮอริอเลก้าอวัยงูปงโพเรนิยามาปีนบีมาอเวซาตันนาปงดองตัทธาดี เลเวนเยอเลมาบราอองยิชีเดสุรากุโรตรอเซมยาอากงติจาเดอากุเลบวาดะคุเยเลปันเนเดฮอริปริสตงบัสสวันจิมาอเลมาอวัยติลิตคุสินเดเอริอวัยติกาเลมาสีเดบราอองเนตูเดปงดองสุรากะซาลุยิดาพัดอบราตามีบราอองโกจิเลเดคามาชิเซกุเลรงะอิงงะอเวซา นอกจากกูเลเรเนี่ยมาอิงงะตนาถ้าจะอวิธานเนี่ยตนาสูเรอเลมาสีนี่เดียตยานนับไปเอ็ดเวมาสีเดียอวัยเดียกูปรางองลุ่มมาเลยแต่ปรางสูราเบเดียเนี่ยเบเดียอวิธานเนี่ยตนาที่รู้สูยิ่งปริศตมุบาเสียจีเอ
တိဆောက်လာတဲ့နေရာမှာအဝိုင်းကြီးတဝိုင်းရေပရောင်းအောင်ရေရသွားပြီဒီပရောင်းအောင်ကြီးရတော့ဟောအဝိုင်းကြီးတော့ရှိနေပါပြီလဲမှာဘာတွေပါတော့ထောက်တွေပါတယ်အခုလဲပဲဒီမှာကတော့ထောက်ထားတဲ့ထောက်လေးတွေမရှိဘူးလားရှိပါဘူးအဲ့ဒီထောက်တွေကိုပုံဖော်တဲ့နေရာမှာဟောဒီပစ္စုပန်မှာအပယ်လေးပုံကိုကြတဲ့ပုံကိုတွေကမရှိဘူးလားရှိပါအတိတ်ကအဝိဇ္ဇာအုပ်ချုပ်ပြီးတော့သင်္ခါရမှာဘယ်သင်္ခါရလို့လို့ကြာရတာအပုံညာပြီးသင်္ခါရပြောလိုက်ပါအပုံညာပြီးသင်္ခါရဒါမြင်အပုံညာပြီးသင်္ခါရဆိုတဲ့အကုသိုလ်တရားကိုလုတ်ခဲ့တဲ့အတွက်ပစ္စုပန်မှာအပယ်လေးပုံကြီးမဖြစ်ရဘူးလားဖြစ်ရပါဘူးဗျာ32ပုံထဲမှာရှိတဲ့အပယ်လေးပုံကြီးကိုဖြစ်လာအောင်တိဆောက်တဲ့နေရာမှာအဝိဇ္ဇာအုပ်ချုပ်ပြီးသင်္ခါရမှာဘယ်သင်္ခါရကတိဆောက်အပုံညာပြီသင်္ခါရကြောင့်ယနေ့ပြစ္ဆုတ်ကမှာအပယ်လေးပုံကြီးပေါ်မလာဘူးလားပေါ်ပါပါဗျာတခါအဝိဇ္ဇာအုပ်ချုပ်ပြီးတော့ပုံညာပြီသင်္ခါရကောမလုပ်ဘူးလားပေါ်ပါပါဗျာပုံညာပြီသင်္ခါရလုပ်ပြီးဆိုရင်ဟောဒီပြစ္ဆုတ်ဘံမှာလူပုံနတ်ပုံရူပပြမဆိုတာတွေဖြစ်လာမှာပဲဒါမြင်လူပုံကိုရောက်အောင်လူပုံကြီးကိုတိဆောက်တာနတ်ပုံကိုရောက်အောင်နတ်ပုံကြီးကိုတိဆောက်တာရူပပြမကိုရောက်အောင်ရူပပြမကိုတိဆောက်တဲ့နေရာမှာဘယ်သင်္ခါရလဲမေးရင်ပုံညာပြီသင်္ခါရဘယ်သင်္ခါရလဲဒါမြင်ပုံညာပိသင်္ခါရကလူပုံကိုလည်းမတိဆောက်ဘူးလားနတ်ပုံကိုကောမတိဆောက်ဘူးလားရူပပြမကိုကောမတိဆောက်ဘူးလားဟောတိဆောက်လိုက်ပြီအဝိဇ္ဇာအုပ်ချုပ်ပြီးတော့အာနင်္ဇာပိသင်္ခါရဆိုတဲ့သင်္ခါရတစ်ခုကောမရှိဘူးလားအဲ့ဒီအာနင်္ဇာပိသင်္ခါရကြတော့အရူပပြမကိုရောက်စေသည်ဒါမြင်အရူပဘုံကိုတိဆောက်ထားသည်ဘယ်သင်္ခါရလဲအာနင်္ဇာပိသင်္ခါရဘာသင်္ခါရအာနင်္ဇာပိသင်္ခါရ။ဒါမြင့်အာနင်္ဇာပိသင်္ခါရကအရူပဘုံကိုတိဆောက်တယ်။ပုံညာပိသင်္ခါရကလူဘုံနတ်ဘုံရူပပြမကိုတိဆောက်တယ်။အပုံညာပိသင်္ခါရကအပယ်လေးပါးကိုတိဆောက်တယ်။ဒါမြင့်သုံးသက်ဘုံကြီးကိုတိဆောက်တာတခြားလားသင်္ခါရလား။သင်္ခါရ။အဲ့တော့သင်္ခါရဆိုတဲ့တရားတွေကိုအခုပုံဖော်တော့မယ်။သုံးသက်ဘုံကြီးကိုဖြစ်အောင်လို့လုပ်ပြီးတဲ့အဲ့ဒီသင်္ခါရတရားမှာဘယ်နှမျိုးရှိပြောကြည့်ပါဦးပုံညာပိသင်္ခါရအပုံညာပိသင်္ခါရအာနင်္ဇာပိသင်္ခါရသင်္ခါရ၃မျိုးအဲ့ဒီသင်္ခါရ၃မျိုးကိုအခုတော်စင်များနားလည်အောင်ဟောဒီစပရိစ္ဆေသုံးပါးဆက်ဝိုင်းကြီးထဲမှာအဝိုင်းကြီးတစ်ဝိုင်းကလည်းရထားပြီးရှေ့ချမ်းနောက်ချမ်းဆက်လိုက်ချာဟောအလဲမှာလည်းဗရောင်းငါရှိနေပြီးအရင်မူလနှစ်ပါးဖြစ်တဲ့အဝိဇ္ဇာနဲ့တဏှာဟောဓာတ်တွေကထည့်ရတော်မှာဒါကြောင့်မလို့ပုံညာပုံညာအာနင်္ဇာသုံးဝထောက်တတ်သည်ပုံညာပုံညာအာနင်္ဇာသုံးဝထောက်တတ်သည်ပုံညာပုံညာအာနင်္ဇာသုံးဝထောက်တတ်သည်အခုဓာတ်ဆိုတာကိုပြောလိုက်ပြီဆက်ဝိုင်းကြီးထဲမှာပရောင်းအုံနဲ့တွဲဆက်ပြီးတော့ဓာတ်လေးတွေကိုတက်ပြီးတဲ့နေရာမှာမိမိတို့လက်ဘိတ်မှာတော့တက်သားထောက်တွေပေါ့အခုပရိစ္ဆသုမဆက်ဝိုင်းမှာကြတော့ဓာတ်ဆိုတာဒီသင်္ခါရတရားဘာတရားလဲသင်္ခါရဘယ်နှမျိုးပြည့်ပြီးတော့ပုံညာပိသင်္ခါရအပုံညာပိသင်္ခါရအာနိစ္စာပိသင်္ခါရသင်္ခါရ၃မျိုးဖြစ်တဲ့အတွက်ဓာတ်ကလည်းဘယ်နှမျိုးဖြစ်ရမလဲဒီမှာကဘယ်နှခုသင်္ခါရ၃မျိုးကိုဓာတ်လို့ပြောထားတယ်ရှိရမှာကဓာတ်က၃ချောင်းနဲ့ရှိရမှာဟောဓာတ်က၄ချောင်းဖြစ်နေတယ်အဲ့ဒီ၄ချောင်းဖြစ်နေတဲ့အတွက်ကြောင့်မလို့အော်မိမိတို့ဟောဒီ၃သက်တပုံကြီးဖြစ်လာအောင်လို့ဒီဓာတ်တွေတက်ရင်သေချာဖို့ဖြစ်မှာပဲဓာတ်မတက်ရင်တော့ဖြစ်เสียအကြောင်းမရှိဘူးဒီဓာတ်တွေကိုတက်တဲ့နေရာမှာအပယ်၄ပုံကိုတိဆောက်ထားဘာဘယ်သင်္ခါရတောက်အပုံညာပိသင်္ခါရတောက်ဒါကြောင့်မလို့အကုစေတနာစနေဟာအပုံညာပိမြည်အကုစေတနာစနေဟာအပုံညာပိမြည်အပုံညာပိသင်္ခါရတောက်ဆိုတာကအကုသိုလ်စိတ်12ပါးမှာရှင်တဲ့စေတနာ12ခုအဲ့ဒီအကုသိုလ်စိတ်12ခုမှာရှင်တဲ့စေတနာတွေကိုယ်တန်တန်ဂိမ့်ရင်အပယ်လေးပုံကိုတိဆောက်သည်
အကုသို့ထောက်ကိုတတ်တဲ့ပုဂ္ဂိုလ်ဘယ်ကိုတည်ဆောက်မရှိပါဘူးလောဘတွေဖြစ်နေရင်ဘယ်ကိုတည်ဆောက်မရှိပါဘူးဒေါသတွေဖြစ်နေရင်မရှိပါဘူးသူများကိုမကောင်းကြံရင်မရှိပါဘူးအတင်းဖြစ်နေပြောနေရင်မရှိပါဘူးဒါမြင်တနေ့တနေ့ဘာလုပ်နေကြအပုံညာပြီသင်္ခါရဓာတ်လေးတစ်ချောင်းဖြစ်လာပြီဆိုတာနဲ့အပယ်လေးပုံကိုတိဆောက်လိုက်ပြီ။ဒါမြင့်ဓာတ်တစ်ချောင်းတော့မပေါ်လာဘူးလား။အပယ်လေးပုံကိုတိဆောက်တဲ့ဓာတ်တော့ပေါ်လာပြီ။တခါပုံညာပြီသင်္ခါရသည်လူဖြစ်စေတယ်၊နတ်ဖြစ်စေတယ်၊ရူပပြမဖြစ်စေတယ်လို့မပြောဘူးလား။ဒါကြောင့်မလို့ပုံညာပြီသင်္ခါရကိုဖော်လိုက်ရင်မဟာကုစေ ရူကုစေ ခေါ်လေပုံညာပြီမဟာကုစေရူကုစေခေါ်လေပုံညာပိပုံညာပိသင်္ခါရဆိုတဲ့ကုသို့ကြတော့ဓာတ်နှစ်ခုထွက်လာတယ်ဓာတ်ဘယ်နှစ်ခုမဟာကုသို့စိတ်၈ပါးမှရှင်တဲ့စေရနာ၈ခုအဲ့ဒါကလူပြည်နတ်ပြည်ဓာတ်ကိုတက်လိုက်ချာလူပြည်နတ်ပြည်ကိုဖြစ်စေတာသည်မဟာကုသိုလ်စိတ်၈ပါးမှရှင်တဲ့စေရနာ၈ခုလူပြည်ကိုလည်းရမယ်နတ်ပြည်ကိုလည်းရမယ်ဒါကြောင့်လူနတ်ကိုဆက်လူနတ်ကိုဖြစ်စေတဲ့တောက်တချောင်းတခါရူပကုသိုလ်၅ခုမှရှင်တဲ့စေရနာ၅ခုအဲ့ဒါကရူပမြမာကိုဖြစ်စေတဲ့တောက်ဒါမြင့်ပုံညာပိသင်္ခါရသည်တောက်ဘဏ္ဍတောက်ပေါ်လာလူပြည်နတ်ပြည်ကိုဖြစ်စေတဲ့တောက်မဟာကုသိုလ်စိတ်၈ပါးအဲ့ဒီမှာရူပကုသိုလ်စိတ်က၅ပါးကရူပမြမာကိုဖြစ်စေတယ်။ဒါကြောင့်မလို့ပုံညာပိသင်္ခါရသည်ဓာတ်နှစ်ခုပေါ်တယ်လို့မှတ်ထား။ဓာတ်ဘယ်နှစ်ခုပေါ်လား။နောက်တစ်ခုကအာနိစ္စပိသင်္ခါရ။အဲ့ဒါကအရူစေရနာ၄ခုကအာနိစ္စပိမြီအရူစေရနာလေးခုဟာအာနိစ္စပိမိအာနိစ္စပိသင်္ခါရဆိုတဲ့ဓောက်ကတဲ့အရူပဗျမာကိုရောက်စေသည့်ဓောက်ဒါကြောင့်မလို့အရူပဗျမာကဓောက်တခုအပယ်လေးပုံကိုကြတဲ့အကုသိုလ်စေရနာကဓောက်တခုလူပြည်နတ်ပြည်ကိုရောက်စေတဲ့မဟာကုသိုလ်စေရနာကဓောက်တခုရူပဗျမာကိုရောက်စေတဲ့ရူပကုသိုလ်စေရနာကဓောက်တခုဆိုတော့သင်္ခါရ၃မျိုးရှိတော်လဲဓောက်ဘယ်နှချောင်းဖြစ်ရဒီတိရောရှင်းလားအဲ့လိုဆိုရင်မိမိတို့ဒါနကုသိုလ်တွေပြုနေရင်ဘယ်တောက်တတ်တာလူပြည်နတ်ပြည်သီလကုသိုလ်တွေစောင့်နေရင်လည်းလူပြည်နတ်ပြည်မြမပြည်ဒီမစောက်ဘူးလားစောက်ဘူးလားအဲ့ဒီလိုဆိုရင်မိမိတို့ကြိုးစားနေကြတဲ့တရားတွေအလုံးမေတ္တာတွေဘဝမေတ္တာတွေထားနေပြီဆိုရင်လည်းပဲရူပမြမတော့ရောက်အောင်မှာပဲအဲ့တော့ဒီလိုလုံနေတဲ့ကုသိုလ်တရားတွေမှာအော်မဟာကုသိုလ်စိတ်နဲ့လုပ်တဲ့ကုသိုလ်ကြတော့လေလူပြည်နတ်ပြည်မိမိတို့တဲ့ရူပကုသိုလ်စေတနာတွေနဲ့လုပ်တဲ့ကကြတော့လေရူပကုသိုလ်အရူပစေရနာနဲ့လုပ်ပြီဆိုရင်အရူပကုသိုလ်ဓာတ်ဆိုတော့အရူပပြမကူလည်းမရောက်ဘူးလားမရောက်ပါဘူး။ဒါအရူပပြမ၄ခုမိမိတို့ရူပပြမက16ဘုံလူဘုံနတ်ပြည်6ချက်အပေ၄ဘုံဆိုတော့32ဘုံဖြစ်မသွားဘူးလားမရောက်ပါဘူး။32ဘုံဖြစ်ရတာဒီဓာတ်၄ချောင်းတက်လိုက်လို့မတက်လိုက်လို့လေ။အခုမိမိတို့ကလူဘုံမရောက်နေဘူးလားမရောက်ပါဘူး။32ဘုံထဲမှာတော့32ဘုံထဲမှာပဲသို့တော့လူဘုံကိုရောက်ခဲ့တာကိုပြန်ကြည့်တဲ့အခါမှာမိမိတို့ကမဟာကုသိုလ်စိတ်၈ပါးကိုတဲ့ကောင်းစွာရအောင်ကြိုးစားခဲ့တဲ့အတွက်ဒီထောက်လေးကအကျဉ်းစုပြီးတော့လူပုံလာဖြစ်တာ။ဒါမြင်ရင်32ပုံကြီးကိုတိဆောက်တဲ့သဘောပေါ်မပေါ်သွားဘူးလား။ပရိသတ်သမုပ္ပါဇ်ဝိုင်းကြီးလည်းပေါ်သွားပြီ။ဗရောင်းအောင်လည်းပဲမြင်သွားပြီ။ဓာတ်တွေကိုလည်းသိသွားပြီ။အဲ့လိုသိသွားတဲ့အခါမှာဟောဒီလေပင်ကြီးဆိုတာကမိမိတို့ဓာတ်တွေလည်းတတ်ထားတယ်ဗရောင်းအောင်လည်းပါနေတယ်အဝိုင်းကြီးကလည်းတပတ်ပြီးတပတ်လေတိုင်းလေတိုင်းမှာအဲ့ဒီလေပင်ရဲ့အနားမှာဘာနဲ့အဆုံးထားတန်ပတ်ခွင်နဲ့အဆုံးတတ်ထားတယ်ဘာနဲ့အဆုံးတတ်ထားအခုလဲဒီဆက်ဝိုင်းကြီးမှာအပြာဘက်ခွေကြီးနဲ့အဆုံးမတတ်ထားဘူးလားအဲ့ဒီအဆုံးတတ်ထားတာကိုကြည့်လိုက်ရင်ဟောဒီ32ပုံထဲကိုရောက်လာလို့ဓာတ်တွေကတိဆောက်ပေးတဲ့နေရာမှာအပယ်၄ပုံရလဲခန္ဓာ၅ပါးသည်အိုပြီးရင်မတရားဘူးလားဒါဘဝတစ်ခုအဆုံးတတ်ပြီနော်လူပြည်လူဘဝကိုရောက်လာပြန်တော့လေခန္ဓာ၅ပါးရတဲ့အတွက်ကြောင့်မလို့အိုပြီးရင်မတရားဘူးလားမတရားဘူးလူဘဝလည်းဘမလန်းဆုံးအိုသိမှလန်းဆုံးတယ်အပယ်လေးပုံလည်းဘမလန်းဆုံးကဲနတ်ပြည်ဌာနနတ်လောကရောက်ပါပြီသူတို့လည်းဘာရခန္ဓာရတော့ဘမလန်းဆုံး
ကိုယ်တိမလမ်းဆုံးနေဗမာတွေဖြစ်ပါပြီခန္ဓာမရဘူးလားမရပါဘူးသူတို့လည်းဗမာလမ်းဆုံးဘဝတစ်ခုရတိုင်းရတိုင်းမှာကိုယ်လိုက်သေးလိုက်နဲ့သာဒီတိုင်းပဲလမ်းဆုံးခဲ့တာဒါကြောင့်မလို့စရမရဏအကုပြဘဝဆုံးသတ်သည်ဘဝဆုံးသတ်သည်စရမရဏအကုပြဘဝဆုံးသတ်သည်ဘဝတစ်ခုတစ်ခုရတိုင်းမှာဟောဒီဇဝိုင်းကြီးဆိုတဲ့ပရိစ္ဆေသုံးပါအဝိုင်းပြဘဝမှာပရောင်းအောင်တူနဲ့အဝိဇ္ဇာတဏထောင်းနေတူတဲ့သင်္ခါရဓာတ်တွေကိုတတ်ပြီးတော့လေပတ်ခဲ့တဲ့ဟောဒီအဝိုင်းမှာဟေးတဲ့အနာပြကုနဲ့အဆုံးသတ်နေတာတခြားမဟုတ်ဘူးကွာတဲ့အိုတည်နဲ့အဆုံးသတ်တာကိုပြသည်ဘာနဲ့အဆုံးသတ်တာပြအိုတည်နဲ့အဆုံးသတ်တာဒါဘဝတခုအိုတည်နဲ့အဆုံးသတ်တိုင်းအဆုံးသတ်တိုင်းမှာလဲဘိမ့်မှာရှိတဲ့တန်ဘက်ခွေနဲ့တူတယ်လို့မှတ်ထားဇရာမရဏကဘာနဲ့အတူဒါလဲဘိမ့်မှာအဆုံးသတ်တဲ့တရားသည်တန်ဘက်ခွေဖြစ်တယ်လို့ဘဝတခုမှာအဆုံးသတ်တာဘယ်သူနဲ့ဘယ်သူလဲဇရာမရဏဒီဇရာမရဏကအဆုံးသတ်ပြီးတော့ဒုက္ခသစ္စာနဲ့ဟောဒီမှာအဆုံးသတ်ပင်မဲ့ယနေ့ဒုက္ခလို့မသိတာကဘယ်သူပါလဲအဝိဇ္ဇာပစ္စယသင်္ခါရပစ္စယကဲသုံးသက်တဲ့ပုံနဲ့ပြန်ပြောလာဘူးလားရောက်လာတဲ့ခန္ဓာပါသစ္စာမသိတော့မလို့ခြင်းဘူးလားလို့ခြင်းတော့ဆွဲလန်းတော့အာထုတ်တော့ရရှိပြန်ပြီဇာတိဒုက္ခအဲ့ဒလုံနဲ့မလဲဘူးလားလဲခဲ့လားဒီလိုလဲတာကအလိုလိုလဲနေရတာမဟုတ်ပါလဲမှလဲပဲအလိုလိုလဲလို့ရပါမလားသူတို့လဲနိုင်ဖို့အတွက်ဘာရှိရမလဲဝင်ရိုးရှိရမလဲလဲမှာဝင်ရိုးမတတ်ထားဘူးလားအဲ့ဒီလဲဝင်ရိုးတက်လိုက်ပြီးဆိုလဲပိန်လေးကဟေးလဲမနေဘူးလားမနေအောင်လဲနေတာအခုလဲပဲအတိတ်ပစ္စုပန်အနာဂတ်အတိတ်ပစ္စုပန်အနာဂတ်နဲ့သုံးဘဝမှာသုံးကာလနဲ့မိမိတို့မလဲဘူးလားလဲနေတာတပတ်ပြီးတပတ်တပတ်ပြီးတပတ်တပတ်ပြီးတပတ်လဲနေလိုက်ကြတာအဲ့လိုလဲနေတာဒီဘာကြောင့်လဲမေးတော့ဟောဒီမျက်စိနားနဲ့လျကိုစိတ်ဆိုတဲ့တရဏမရှိဘူးလားအစင်းအတန်အနတ်ရတာတွေ့ထိစရာကြံတွေ့စရာဆိုတဲ့အာယုံ6ပါးကောမရှိဘူးလားမရှိပါဘူး။မြင်မြင်သမျှအစင်းအာယုံလေးနဲ့တွေ့ပြီဆိုရင်ဒီကမကုံအာယုံပေါ်မှာအလိုကြတော့လဲတဏှာအလိုမကြတော့လဲဒေါသကြားကြသမျှအာယုံလေးတွေပေါ်မှာအတန်လေးတွေတာယာသွားရင်လဲဒီကမကုံအာယုံပေါ်မှာသဘောကြတဲ့လောဘကောမလာဘူးလားမလာပါဘူး။မကြိုက်ပြန်ရင်လဲဒေါသမလာဘူးလားအဲ့ဒလိုမျိုးနဲ့ယနေ့ကာမဂုဏ်အာယုန်ဒီပေါ်မှာဟိဆွဲလန်းတက်မဲ့တာယာပြီးတော့မြန်မိမိတို့ရဲ့တန်တမာတီးပြီးဆိုရင်အဲ့ဒါကိုကာမတဝဝင်ရိုးလှဲ့မယ်လို့နားလည်လိုက်ပါဘာဝင်ရိုးငါးပြန်အာယုန်ကာမဂုဏ်ပေါ်မှာတာယာတက်မဲ့နေရင်ကာမတဝဝင်ရိုးကခင်းနေဆွဲလန်းနေအာထုတ်တယ်ဒီဘက်မှာလာပြီးတော့ခန္ဓာဒုက္ခမပေါ်ဘူးလားပေါ်အောင်ပါလားမလဲဘူးလားလှဲ့မှာလားအဲ့ဒီလိုလှည့်သွားတာကကာမတဝဝင်ရိုးကမြင်မြင်သမျှအာယုံကိုခင်းရင်ကြားကြသမျှအာယုံကိုခင်းရင်လဲမှာပဲအဲ့ဒီမြင်သမျှအာယုံလေးပေါ်မှာဘသူဘဝလို့သတ်မှတ်လိုက်ရင်ဒိဋ္ဌာတဝဝင်ရိုးကလှည့်မယ်ငါးကောင်သူကောင်ပုဂ္ဂိုလ်တတဝလို့ထင်ရင်လည်းဒိဋ္ဌာတဝဝင်ရိုးကလှည့်မယ်ငါသားငါသမီးလို့ထင်ရင်လည်းပဲဘယ်ဝင်ရိုးလှည့်မယ်ဒါမြင်ဒိဋ္ဌာတဝဝင်ရိုးကမရှိဘူးလားငါးပြအာယုံကာမဂုဏ်ကိုမလွတ်အလွတ်မပေးဘဲနဲ့ဟောဒီမှာတဏှာနဲ့သိမ့်ပိုက်နေရင်လည်းကာမတဝဝင်ရိုးကမလှည့်ဘူးလားဘုံဘဝတွေပေါ်မှာတာယာတက်မဲ့ပြီးတော့ဘဝကောင်းသားရေးဆိုပြီးတော့အဲ့ဒီဘဝတွေပေါ်မှာတာယာတက်မဲ့တဲ့တဏှာကောမရှိဘူးလားဘဝတဝဝင်ရိုးလဲလှဲ့မယ်ဘာတဝအဲ့ဒီလိုလဲနေရတာဒီသိလို့လားမသိလို့လားမသိတာကအဝိဇ္ဇာတဝဝင်ရိုးလဲလှဲ့မယ်ဒါမြင့်ဝင်ရိုးဘယ်နှချောင်းငါးပြန်အာယုံကာမဂုဏ်တွေကိုတက်မဲ့နေရင်ကာမတဝဒီအာယုန်တွေကိုမြင်နိုင်မြင်နိုင်မှာငါသူတစ်ပါးယောက်ျားမိမှာပုဂ္ဂိုလ်တစ်ပါးလုပ်နေရင်ဒိဋ္ဌတဝါဘုံဘဝတွေပေါ်မှာတာယာနေရင်ဘဝတဝါမိမိတို့ကအဲ့ဓာတွေကိုအမှန်မသိဘဲနဲ့တွေ့ဝေးပြီးတော့မှမမြင်မကန်းနဲ့ရှောက်လန်းနေသမျှအဝိဇ္ဇာဖုံးနေတဲ့အတွက်ကြောင့်မလို့အဝိဇ္ဇာတဝါကတော့မလှည့်ဘူးလားအာတဝါဘယ်နှပါဒါကြောင့်အာတဝါဝင်ယူလျောစွာထုပိစုံပပတ်လေပိစုံပပတ်လေအာတဝဝင်ယုံလျောစွာထုပိစုံပပတ်လေကဲပြီးကတပတ်ပြီးတပတ်တပတ်ပြီးတပတ်တပတ်ပြီးတပတ်ဘာကြောင့်မြန်လဲနေတဲ့ဆိုရင်အာတဝဝင်ယုံတွေရှုံနေလို့ဘာတွေရှုံနေလို့
Adawa Winyugale Shutare, Taudigale, Tatare, Barang Ungule, Kayong Lodetwe, Disa Wanjiga, Yamala, Lemala. Tanita Nitrosimia Pianjiba. Mimido Loni the Mia Aloti. Teacher Pianjila de Kama. Oh, Naru, Disa Wanjigo, he, Amieda, Tanibala, Surago, Polarome. Tanita Niko in Kuyama Nita. Did that in the medicine also see why in a Malabula Lojala? At a low dime, Maji, Kudune, Agudo, Behamia, Sune, eh? Magaunari, Nekuga, Jani, eh? Abezari, Bonnie, eh? Tempin as a guardi, Bonnie, eh? At a low Agudo, Taup de Gude, Juma, Sulu, a little bit of Matapula. ไม่ก้าวไปก้าวนี่เนี่ยด้วยรู้เนี่ยกูก็หนีไปแล้วตั้งอารมณ์สิเนี่ยดิสงฆ์ก็จะได้กรรมมาส่งนี่เล่าเย็นบาดเอาแต่กูตัวเราบาดเอาแต่เลยจะมาบาดีฉันทำบาดีส่วนนี้เลยบาดเอาแต่แกดีเจ้าก็มีมีดูกับชูบูจูดาละตันนี่ละมีมีนี่เนี่ยอายุนี่บ่มาอารมณ์ใจเองกูก็กูตากูจะมีดีกูพิโรสุรุมยาลุสูเซนี่เอง อากูตัวเราดันนี่ละทำไมเอ็มมันนี่เรื่องเชิงมาเบ็ดเอาจำเนี่ยอากูตัวเราดีจีเบ็ดดันนี่ละอะไรเราดีจะบีโร่เลยกูกูกูพยายามบีโร่มาจีมันน่ะพี่ยินเลยเบ็ดกามกงอายุนี่บ่มาฉันนี่ตัวสิมีพยายามจีไรสัมมาอะไรมาจีมันน่ะพี่ถ้ากูเย็คขันอากูเข็นรู้ตัวละกันแต่บ้าตัวขันอากูเข็นรู้ตัวละกันพี่ลายมาเบ็ดเอร่าส่วนกามกงอายุบ่มาเข็มมินตัวละเด็ดตานากูมาลาอุล่ะกามาตัวว่าวิญญูนิสูไลบี อันมันมีโนล่ะอันมันมีโนล่ะงาตัวใบอยู่จำมีมันได้ด้วยที่ถ้าตัววิญญาณก็ไม่ใช่ไรพูดละเอริเชิงก็มาบ้าพงอวิชาอวิชาตัวว่าวิญญาณก็ไม่ทูลละแล้ววิญญาณก็เลยอสังเดชดาวดีก็เลยเลชาระดีเลยไปยังเนเนล่ะข้างกันข้างกันละอากูพิสูจน์บ้านมาเลยต้องได้รับเงินมาลูกบุญมาอยากพูดละ อากูตัวเราดีใจเราจะเอาอนาคตตั้งแต่ยามมาอเปรย์เล็บงูเลยมาที่ซาบูละกูตัวเราเลี้ยงดีกูตะคุยยาเด็กมาจูดาบิดาโดเลยเบตุกรีบงูก็มาที่ซาบูละตั้งแต่เด็กงูจีกูที่ซาบูนี่ละบาริตันนี่ละดาวตันนี่ละเอร่ากูเรียนยันนี่มาสู้ลูกมุนยองเลร่ากับบาริทูไลชาวิโยเรทูไลชาบาริทูไลชาลูกทำยังไงจะเรียนวิโยชูร่าละตันนี่ละละดาวเด็กชูนี่ละตันนี่ละละ เองที่เล่ดว่าหรอเนาะเองที่เป็นเล่ดว่าหรอที่เราจีก็ชั่วลุ่มยาหรอใครนี่วิวิโยกันเลยชั่วลุ่มยามาไม่เข้าใจมาใครมึงละใครนี่ล่ะบาลูนี่ลูตานี่ลูเราดีกันเลยชั่วลุ่มยาจันนี่ล่ะแกยันนี่ต้องได้พงศ์ที่สร้างมาละเพี้ยมาละบาลูจามาเลยอากูรอที่สร้างพงศ์นี่เปล่าเลยปีน้อ แต่เนี่ยเนี่ยเราดีเด็กกูพยัญชนะมามีมีดูสาเรนสาเรนมาเลยพยัญชนะสาเรนสาเรนมากูก็หนีไปหรอโลจินโลบานเนี่ยสาเนียนบาราวจ้าไม่ต้องพูดอะไรจ้ากูสาเนียเรียยาลีมากูจะเจออาหารอะไรเนี่ยสาเนียนเลยตบผมจ้าอุล่ะตบผมจ้ารู้สาเนียเดี๋ยวมีบาราวจ้าแล้วอากูตัวเราได้ยังเบบงูที่สาวเลยพยัญ อาเปบงก็ดีสาวเลยจ้าตรงนั้นเด็กพวกนี้มาอาเปบงก็ไม่ดีสาวกูละอะไรอย่างนี้พี่รอลูกชายนี่จะมาบ้านที่ฉันทำบ้านที่ตรีจ่าเรื่องเชิงดีกูต้องรอลูกชายไปเนี่ยไอ้รู้ได้เรื่องการจะรอเปบงดีสาวตุกรีนับอยู่ดีสาวเลยเจ้ทำยังดีสาวเด็กพวกนี้มันมีอะตุกรีพวกนี้บาดเจ็บอาเปลี่ยพวกนี้บาดเจ็บลูกชายนั่งก็ดูขันละในบ้านละอากูในบ้านกูดีสาวรับบ้าบิลละ มาบาดีบุต้องได้พงศ์ยิบเอ๋ที่สาวนี่จ้าที่เราต้องได้พงศ์กูที่สาวมูรีกูยกเต็งยิมมาเรื่อยส่วนเนาะปะร้ององค์นี้ควยอาเมดาวดีพิวอาเมวิญญูรีชูอาเมวิญญูชูราดีต้องได้พงศ์กูพิจารณีราดาวพิวชาดีต้องได้พงศ์กูพิจารณีราปะร้ององค์ควยราดีต้องได้พงศ์พิจารณีราทำยังต้องได้พงศ์กูพิจารณีมาเรื่อยส่วนเปรย์สัตว์มุกปะกูพิอองพิอารมา อากูรอมาที่สาวไหลผู้ละอากูจี้อะไรปงตรังลีกอะไรมันลาอุล่ะบริษัทมัวสวรรค์นี่อะไรมันลาอุล่ะตู้ยองเนี่ยตู้จะจิ้งลูกก้อนหนาบ่อะไรจิ้งก้อนเนี่ยตู้จะเอาลูกเพี้ยมามันน้ำเยาว์ล่ะน้ำเยาว์ล่ะ
နှမျိုးနေရင်တော့အိမ်ထိသေးခိုင်းမလို့ပါအခုနှမျိုးအမှားလားဖြစ်ရမှာလားတနေ့တနေ့လှုပ်ရတဲ့အလုပ်ကိုကြည့်လေမိမိတို့တနေ့တနေ့လှုပ်နေရတဲ့အလုပ်တွေကိုပြန်ကြည့်ရင်ကာယကံအဖြစ်ကလည်းမကင်းဝစီကံပြောဆိုတွေကလည်းမကင်းအဲ့ဒီကံသုံးပါးကိုတနေ့တနေ့လှုပ်နေတာကဟောဒီကံဆိုတာကိုတနေ့တနေ့မလှုပ်ဘူးလားသူငါများစွာနေစဉ်မှာကံသာပြုလုပ်နေကြသည်သူငါများစွာနေစဉ်မှာကံသာပြုလုပ်နေကြသည်ဘာတွေလုပ်လဲကံတွေလုပ်နေတယ်အဲ့ဒီကံတွေမှာကိုယ်နဲ့ကောမလုပ်ရဘူးလားနှုတ်နဲ့ကောမပြောရဘူးလားစိတ်နဲ့ကောမကြံရဘူးလားအဲ့ဒီနေရာမှာလဲနှစ်ပိုင်းပဲရှိတယ်ကောင်းမှုမကောင်းမှုအလုတ်စုကံဟုခေါ်လေသည်ကောင်းနာကိုကိုယ်နဲ့လှုပ်လဲကံမကောင်းနာကိုကိုယ်နဲ့လှုပ်လဲကံဒါမြင်တနေ့တနေ့ကောင်းနာလဲမလှုပ်ဘူးလားမကောင်းနာလဲမလှုပ်ဘူးလားဒီခொနရဲ့စက္ကန့်မှာကိုယ်ကာယလေးတွေကိုပြန်ကြည့်စမ်းလှုပ်ရှားတဲ့အမှုရာလေးတွေမှာကောင်းလားမကောင်းဘူးလားကောင်းနေတယ်တရားလေးနှလုံးသွင်းပြီးတော့လှုပ်နေတယ်လှုပ်ရှားတဲ့အမှုရာလေးကာယကံတွေကောင်းနေကြပါတယ်ဝစီကံလည်းပဲတနည်းနည်းပြောနေရတာမကောင်းဘူးလားတရားနဲ့ဆက်ဆိုင်တာကြီးပြောနေရတဲ့အတွက်အပြောကလည်းပဲကောင်းနေပါတယ်အဲ့ဒီနေရာမှာလဲနှုတ်နဲ့ပတ်သက်ပြီးပြောလိုက်တဲ့နေရာမှာကောင်းမှုမကောင်းမှုပြောဆိုမှုကံဟုခေါ်လေသည်ကောင်းတာပြောလဲပါ့မကောင်းတာပြောလဲတနေ့တနေ့မလုပ်ဘူးလားလုပ်လားအဲ့ဒီလိုလုပ်ရင်းကနေပြီးတော့အခုတရားတွေကိုနာနေရတဲ့ခொနည်းစက္ကန့်မှာတရားပွဲလေးပြီးသွားရင်အော်ဒီတရားကဘလို့ဟောလိုက်တာဘလို့ဟောလိုက်တာကိုနေရာလေးကိုရောက်ပြီးတော့ကိုစိတ်ကဒီတရားနဲ့ပတ်သက်ပြီးအာယုံပြုတ်ပြီးတော့လည်းမကြံဘူးလားအဲ့ဒီကြံလေးကမကောင်းဘူးလားကဲကိုရင်ကိုရာရောက်တဲ့အခါမှာကိုရဲ့ပတ်ဝန်းကျင်ကပြောထားတဲ့နေရာမှာကောင်းတာပြောတာရှိတယ်လို့မကောင်းတာပြောတာရှိတယ်အဲ့ဒါလေးတွေကိုပြန်ပြီးပုံဖော်တဲ့အခါမှာကုသိုလ်လားအကုသိုလ်လားကဲစိတ်ထဲမှာကြံတာတွေပြောနေတာနော်ကောင်းတာကိုကြံတာကောမရှိဘူးလားမကောင်းတာကြံတာကောမရှိဘူးလားကောင်းမှုမကောင်းမှုကြံစီမှုကံဟုခေါ်လေသည်ကောင်းတာကြံလဲပါမကောင်းတာကြံလဲတနေ့တနေ့ဘာတွေလုပ်ကြကံတွေလုပ်နေကြတာအဲ့ဒီကံတွေလုပ်နေသမျှတောက်တွေတက်နေသည်ကံတွေလုံနေသမျှတဏှာအုပ်ချုပ်တဲ့ကံတွေလုံရင်ဝင်ရိုးတွေထိုးနေသည်မိမိတို့ကငါးကောင်သူကောင်ထင်ပြီးတော့မြန်လှဲ့နေမှဆိုရင်လေဝင်ရိုးတွေထိုးထားသည်မသိဘဲနဲ့လုံနေတာဖြစ်တဲ့အတွက်ကြောင့်မလို့ဝင်ရိုးထပ်မထိုးဘူးလားတချောင်းနဲ့အမရလို့သုံးချောင်းသုံးချောင်းပြန်ထိုးပြီးတော့လှဲ့နေမှတော့ဒီပြိဿတုံးမှဆက်ဝိုင်းသည်ရပ်ပါတော့မလားဒါမြင်လေရတာကိုပျော်မပျော်အခုမှမပျော်တာပါနဂိုတော့ကပြောလိုက်တာမှုနေအောင်မလဲဘူးလားလဲလားတနေ့တနေ့ဟိုပြေးဒီပြေးပြေးနေတာဘာလုပ်နေတာလဲနေတာဟိုရွာဒီရွာကိုပြေးနေတာဘာလုပ်နေတာဟိုအိမ်ဒီအိမ်တက်ပြီးတော့အတင်းပြောနေတာတနေ့တနေ့လုံမလုပ်လားလုပ်လားပြင်းရင်တယောက်နဲ့တယောက်ဝိုင်းခွဲပြီးတော့ခြေလေးတွေဆင်းပြီးတော့တန်းတုံနေတာဘာလုပ်နေတာလဲစမင်းဖြူလေးတွေနှုတ်နေတာရှင်းပြီလားတောက်တက်နေတာဝင်ရိုးတွေထိုးပြီးတော့လှဲ့နေတာအဲ့ဒါကြောင့်မလို့လဲလုံးမဆုံးတော့အောင်လို့မှုံ့မှုံ့နေလိုက်တာတချို့တွေများအာမရလို့ဟောဟိုရွာထိပ်ကဒီဘက်ရွာထိပ်ဒီဘက်ရွာထိပ်ကဟိုဘက်ရွာထိပ်အပြည့်မြန်လာလာမသွားဘူးလားသွားနေလားခြေတော့ကိုညောင်းနေကိုမရှိဘူးဘာလုပ်နေတာလဲအခုလှဲ့ရမှာလားဖြစ်ရမှာလားအခုခொနရစက္ကန့်ဘာလောက်ထားလဲဖြစ်တာဘာလောက်ထားလဲကဲဖြတ်နေတဲ့နေရာမှာကိုကသံတရားလေးကပြတ်အောင်ဆိုပြီးတော့ဖြတ်နေကြတဲ့ပုံကိုယ်လေးဟောဒီခန္ဓာမှာအရှုခံထားပြီးမကြည့်ရဘူးလားကြည့်ရလားကိုရဲ့သံတမ်းမှာဖြစ်ပေါ်နေတဲ့ပြိစ္ဆာတရားတွေကိုဟောဒီခန္ဓာပြိစ္ဆာတွေကိုတဲ့ဖြစ်ပေါ်လာတိုင်းဖြစ်ပေါ်လာတိုင်းမှာတရားနှလုံးမသွင်းဘူးဆိုရင်တော့လင်းမှာပဲတရားနှလုံးသွင်းတဲ့ပုံကိုယ်ကျတော့မပြတ်ဘူးလားပြတ်မှာလားကဲအရှုခံတရားတွေကခန္ဓာ၅ပါးမှာပေါ်ရထနာ၆နေရာမပြတ်ဘူးလားပြတ်လားအစင်းအသင်နှံ့ရတာတွှိထိစရာကျန်တွှိစရာဆိုတဲ့အာယုံ၆ပါးကမရှိဘူးလားအဲ့ဒီအာယုံလေးတွေမှာသင်ပေးထားတဲ့အတိုင်းကြောင့်မလို့အစင်းမျက်စိကြောင်းဆုံးပြီးမြင်သည့်စိတ်နှံပေါ်လာသည်အခုဒီတရားလေးကိုပြောလိုက်တဲ့နေရာမှာအစင်းဆိုတဲ့အာယုံ
မျက်စိဆိုတဲ့အခန္ဓာကိုယ်တန်တန်မှာတည်နေတော့အကြောင်းလေးစုံလိုက်တာနဲ့မြင်နေမလားဘူးလားဟောမြင်စိတ်လာပြီနော်အဲ့ဒီနေရာမှာအစင်းနဲ့မျက်စိအကြောင်းစုံလို့မြင်စိတ်ပေါ်တယ်လို့အကြောင်းအကျိုးလေးကိုပုံဖော်ထားတဲ့နေရာမှာအစင်းမျက်စိဒါအကြောင်းတရားနော်အဲ့ဒီအကြောင်းတရားမှာအစင်းဒီပါတရားမျက်စိကြည့်ဒီပါတရားဒါကြောင့်အစင်းမျက်စိရုပ်ရှုပြီးမြင်သည့်စိတ်နှံရှုရမည်မြင်သည့်စိတ်နှံရှုရမည်အခုယုံနံကောမခွဲလိုက်ဘူးလားအရင်တော့ကမြင်လိုက်တဲ့နေရာမှာအစင်းလို့မြင်တာလားငါသားငါသမီးလို့မြင်တာလားအခုတော့ပါတရားအစင်းဆိုတာယုတ်တရားအစီတရားပေါ်မှာတတိထားတော့မသိဘူးလားသိလာပြီလားသိပါဘူးနောက်တော့ကမြင်မြင်သမျှအာယုံလေးမှာငါသားငါသမီးလို့တဲ့အတွက်ဒိဋ္ဌသဘောဝင်ယူလှည့်လိုက်တယ်အဲ့ဒီပေါ်မှာခင်လိုက်ပြန်တော့တဏှာကလည်းမလာဘူးလားကာမတဝဝင်ရုပ်ကိုလက်နေတဲ့အချိန်ကမှမိမိရဲ့တန်တံမှာကုသိုလ်လားအကုသိုလ်လားတောက်လေးပြန်ကြည့်တော့အကုသိုလ်တောက်မတတ်ဘူးလားတတ်လိုက်လားအခုတော့မြင်စရာအစင်းလေးကယုတ်တရားဒိဋ္ဌအတဝဝင်ရုပ်ကိုချိုးလိုက်ပြီဟောဒီမှာမြင်သိတဲ့ဉာဏ်လေးကလာတဲ့အတွက်တဏှာကိလေသာလေးကမသိသွားဘူးလားသိသွားတဲ့အတွက်ကြောင့်မလို့ကာမတဝဝင်ရုပ်ကရှိသေးလားချိုးလိုက်တာချိုးလိုက်တာအမြင်ဉာဏ်လေးကလည်းအမှန်တည်းသိတဲ့အတွက်အဝိဇ္ဇာဆိုတဲ့မသိမှုမောဟဆိုတဲ့အဝိဇ္ဇာဝင်ရိုးကမချိုးလိုက်ဘူးလားချိုးလိုက်တဲ့အတွက်ကုသိုလ်လားအကုသိုလ်လားဝိပဿနာကုသိုလ်ဝိပဿနာကုသိုလ်တည်သွားတဲ့အတွက်ကြောင့်မလို့ကဲအကုသိုလ်ဓာတ်လေးပြုတ်မသွားဘူးလားဘလောက်ဖို့တန်ယနေ့တော်သင်များကတတ်မှလားဖြစ်သွားမှလားအခုမြင်စရာအစင်းလေးသည်ရုပ်တရားလို့တစ်ချက်သိလိုက်တာနဲ့ဝင်ရိုးကမချိုးဘူးလားအပေတောက်လည်းပြုတ်မသွားဘူးလားပြုတ်သွားပါဘူးကဲဒီလိုမျိုးဆိုရင်ကိုတော်စင်မြတ်ကငါတို့ဟေ32ခုကိုမတိဆောက်ခြင်းမို့ဆိုရင်ဓာတ်ဖြုတ်ရမှာလားဆိုတာမပေါ်သွားဘူးလားပြုတ်သွားပါဘူးဓာတ်ဖြုတ်ခြင်းရင်ခန္ဓာပြန်ကြည့်ပါဓာတ်ဖြုတ်ခြင်းရင်ခန္ဓာပြန်ကြည့်တော့ပေါ်ရလေးတွေကဟေးမျက်လုံးမှာပေါ်ပါသည်အစုကံတရားအခုပြောလိုက်ပြီအစင်းနဲ့မျက်စိကိုဘာလို့ရှုရမလဲသူတို့နှစ်ခုအကြောင်းပြုပြီးပေါ်လာတဲ့မြင်သည့်စိတ်ကိုဒါမြင်ရုပ်ကိုရုပ်နံကိုနံလို့သူ့နေရာနဲ့သူပေါ်ရာဌာနလေးမှာအမှန်တိုင်းသိလိုက်တဲ့အတွက်ကြောင့်မလို့ဒိဋ္ဌသဝဝင်ရုပ်ကျိုးမကျိုးအရှိနဲ့သိကြတဲ့အတွက်ဖြစ်ဖြစ်မြင်မမြင်မြင်တဲ့အတွက်ဝိဇ္ဇာသဝဝင်ရုပ်ကရှိသေးလားမရှိရင်တဏှာကလာသေးလားဟောအကုသိုလ်တောက်တဲ့ဖြုတ်လိုက်ပြီရှင်းရလားအဲ့ဒီလိုနဲ့ရှူရင်းရှူရင်းကနေမြင်သည်မအာယုံလေးပဲသူရဲ့တန်တံမှာရုပ်နာပေါ်နေတာပဲဖြစ်ပြီးပြက်နေပါလားလို့မြင်ကြိုက်မှလည်းအသိကိန်းတယ်လို့ဟောကြားလိုက်ပြန်ပြီအတန်နဲ့နာတက်လိုက်တဲ့ခါမှာကြားသိမပေါ်ဘူးလားအတန်ကဗာတရားနာကြီးကလည်းဗာတရားသူတို့နှစ်ခုအကြောင်းပြုပြီးကြားသိစိတ်ကဗာတရားယောဂီတော်စင်မြတ်ကကောင်းစွာတရားနာပြီးခန္ဓာဉဏ်လှည့်တဲ့အသွင်တွေကအားကောင်းလာတဲ့အတွက်ကြောင့်မလို့ရုပ်ကိုယုံမှန်းသိလာပြီနာကိုနာမှန်းသိလာပြီဒီလိုသိတဲ့အသိဉာဏ်လေးကဟောအမားမြင်ပါတယ်ဆိုတဲ့ငါကောင်သူကောင်ပေါ်မှာအထည်ကျင်ထားတဲ့ဒိဋ္ဌသဘောဝင်ရိုးရှိသေးလားဒီဘက်မှာလည်းအဝိဇ္ဇသဘောဝင်ရိုးကိုလည်းချိုးထားတာကတခြားပေါ်လွန်ဉာဏ်ပေါ်လို့လားကဲတစ်ဖက်မှာလည်းကိလေသာတဏှာမလာအောင်လို့ပယ်လိုက်တဲ့အတွက်ကြောင့်မလို့အကုသိုလ်တော့ကပြုတ်မနေဘူးလားကာမသဘောဝင်ရိုးကမချိုးနေဘူးလားအဲ့ဒါလို့ဝင်ရိုးကိုချိုးထားခြင်းအပြင်ပရိစ္ဆေသမုပ္ပါလဲလို့ရသေးလားအပေတောက်ကိုဖြုတ်လိုက်ခြင်းအပြင်အပေလေးပါးကိုတိဆောက်စရာကောလိုသေးလားတလို့ကြိုးစားရင်းနဲ့ရှုလိုက်တာယုံနံနေမှာပေါ်ရထနာ6နေရာမှာဘယ်ယုတ်ဘယ်နံပဲပေါ်ပေါ်အရှုခံတရားပါလားလို့နှလုံးသွင်းစင်ကြင်ပြီးတော့ပုဂ္ဂိုလ်တ attva စိတ်သုံးတဲ့အမြင်နဲ့ကြိုးစားနှလုံးသွင်းလိုက်တော့ဖြစ်ပြက်လဲဆုံးရောသောတာပန်မတည်ဘူးလားဖြစ်ပြက်ဆုံးရင်ဘာတည်မဲသောတာပန်ကြည့်မဲအဲ့တော့သောတာပန်တည်တယ်ဆိုကြဲကူကဒီပုဂ္ဂိုလ်ရဲ့အတန်တမှာကြည့်နော်အပယ်လေးပုံတောက်ကြီးပြုတ်သွားပြီ။ဘာတော့ပြုတ်သွားလဲ။အပယ်လေးပုံတောက်ပြုတ်ဝတာသည်ဘာကြောင့်လဲမေးရင်ကိုယ့်ရဲ့တန်တံမှာအရှုခံနဲ့အရှုညာတက်ပြီးသောတာပန်တည်သွားလို့ဆိုတော့ဒိဋ္ဌာတဝဝင်ရိုးတစ်ချောင်းမကျိုးသွားဘူးလား။အပယ်လေးပုံတောက်တစ်ခုလည်းပြုတ်မသွားဘူးလား။ဒါမြင်အပယ်လေးပုံတန်တရာပြတ်သွားပြီ။ဘာပြတ်သွားလဲ။32ပုံကိုတစ်ဖြည်းဖြည်းနဲ့ဖြတ်သိမ်းလာတာနဂိုတို့ကတိဆောက်မိခဲ့ပါတယ်။အခုတော့တဖြည်းဖြည်းနဲ့ဖြတ်သိမ်းလာတာမိမိတို့ရဲ့တန်တံမှာအရှုခံနဲ့အရှုညာကောင်းစွာတက်ပြီဆိုရင်တော့32ပုံထဲမှာရှင်းဦးစွာဘယ်ပုံကိုဖြတ်သိမ်းဟောဒီဓာတ်လေးဓာတ်မှာဘယ်ဓာတ်ကိုဖြဲအာကုသို့ဓာတ်ကိုဖြုတ်ချလိုက်ပြီဝင်ရိုးကလည်းဘယ်ဝင်ရိုးကိုချိုးဒိဋ္ဌာတဝဝင်ရိုးဘာဝင်ရိုးလို့ဓာတ်ကဘယ်ဓာတ်ပြုတ်
သုံးသက်တဲ့ဘုံထဲမှာအဘယ်ဘုံဖြစ်သိမ့်သွားဒီတိုင်းထားလို့လားရှုလို့လားဒီနေရာမှာရှုတဲ့နေရာမှာလည်းသဘောပေါက်စေချင်ပါတယ်သဘောပေါက်စေချင်တဲ့အတွက်ရှုတဲ့နေရာမှာဘယ်လိုတရားမျိုးကိုဘယ်လိုနှလုံးသွင်းပြီးရှုရမယ်ဆိုတာကိုလည်းပဲကာလကအတိတ်အကြောင်းကိုပြန်ပြောင်းပြီးတော့လည်းပဲတချို့တွေမှာဖြစ်ပေါ်ခဲ့ပြီးတဲ့အာယုန်တွေကိုအာယုန်ပြုတ်ပြီးတော့မငြိမ်းချမ်းလောက်အောင်ကိုလည်းပဲဒုက္ခတွေမရောက်ကြဘူးလားမရောက်သေးတဲ့အရာကိုအာယုန်ပြုတ်ပြီးတော့လည်းပဲကိုယ့်ရဲ့တန်တန်မှာလောင်မြိုက်မှုတွေမခံရဘူးလားပစ္စုပန်မှာပေါ်တဲ့တရားကိုမသိလို့လည်းမလဲရဘူးလားဒီလိုဆိုရင်ကာလ၃ပါးလုံးမှာလည်နေကြတယ်အဲ့ဒါမျိုးကိုမဖြစ်ရအောင်လို့ဘုရားရှင်ကိုရောမြတ်ကြီးကတခုသောအချိန်မှာတော့တန်တရီအမတ်ကြီးမူနေတဲ့အခိုက်ကျန့်တန်ဝေကနဲ့ရောက်လာတဲ့အခါမှာဘုရားရှင်ကိုရောမြတ်ကြီးကသုံးခွန်းသောတရားလေးကိုဟောပြသွားတဲ့နေရာမှာဆိုအတိတ်ဇာကြောင့်ခန္ဓာဟောင်းပြန်ပြောင်းဆွဲอยู่မပူနေပထမသတိပေးလိုက်တယ်နော်တန်တရီအမတ်ကြီးဟာပစ္စုပန်မှာကကြည်တယ်မာလေးနဲ့ခொနှစ်မင်းစည်းစိမ်ခံစားရမယ်ဆိုတော့ပြောလွန်လိုက်တာခொနှစ်ပြည့်တဲ့နေ့မှာဟိုကသူ့ကိုကပြဖြောပြရင်းနေရေချိုးစိမ်မှာရေချိုးမယ်ဆိုပြီးတွားရင်ကနေအဲ့ဒီမှာလဲဆက်လက်ဖြောပြတော့ပင်မန်းနဲ့ဓာန်နဲ့ရင်ခွဲနာကြသူ့ရှိမှာပဲမျက်လုံးပြူမျက်စံပြူနဲ့ရှာကြီးထွက်ပြီးသေရတဲ့အဖြစ်ဆိုးမြင်ကွင်းကိုသူမြင်ခဲ့ရခொနှစ်လုံးလုံးသူနဲ့ပျော်ပါခဲ့ရတဲ့ตาရအပွဲပျော်ရွှင်မှုတွေအခုမြင်လိုက်ရတဲ့သနာဇပွဲဖြစ်ရင်ထိတ်လန့်ပွဲကြောက်ရွံ့ပွဲမျက်လုံးပြူမျက်စံပြူရှာကြီးထွက်တဲ့အသွင်ဓာရီကိုမြင်ခဲ့ရပင်မဲ့သူခမာတည်ခဲ့ပြီးတဲ့ပုံကိုပြန်ကြည့်ပြီးတော့မှတည်ခဲ့တာကပြီးခဲ့ပြီနော်ကခဲ့တာလည်းခွန်ရက်ဆိုတော့ပြီးခဲ့ပြီဖြောပြေခဲ့တာတွေလည်းပြီးခဲ့ပြီအဲ့ဒီပြီးခဲ့တာတွေကိုပြန်အာယုံပြူပြီးတော့သူ့ရင်ထဲမှာတန်တနေတယ်ဓာရီကိုပြန်ပြီးတော့တောင့်တနေတယ်ကြောင်ကြနေတယ်ပူပန်နေတယ်သူ့ကိုခွဲခွာပြီးတော့သေလွန်သွားတဲ့ပုံကိုရဲ့ဖြစ်ရင်ကိုမြင်ပြီးတော့မှစိတ်မချမ်းဘူးပြိတိဝါတွေတောက်နေတယ်ဆိုတော့အတိတ်ကိုပြန်ပြောင်းပြီးတော့ဟောဒီပစ္စုပန်မှာသူ့ရင်ထဲငြိမ်းချမ်းတာလားလောင်းနေတာလားသူ့ရဲ့ကကြည်တဲ့မာလေးရဲ့ပုံတံပုံမှာအာယုံပြုတဲ့အတွက်ကြောင့်မလို့ဒိဋ္ဌာသဝဝင်ယိုးကောမရှုလိုက်ဘူးလားအမှန်မသိတဲ့အဝိဇ္ဇာသဝဝင်ယိုးကောမရှုထားဘူးလားဒီကကြည်တယ်မာလေးပေါ်မှာတက်မဲ့တွေ့တာနေတဲ့တဏှာကောမရှိဘူးလားကာမဂုဏ်အာယုံပေါ်မှာမျောနေပါသည်အဲ့လိုမျောတဲ့အတွက်ကြောင့်မလို့အတိတ်ကပြီးခဲ့တဲ့အာယုံတွေကိုပြုပြီးတော့မှသူ့ရင်ထဲမှာလောင်မြိုက်နေတာဒီပြန်ကြည့်လိုက်ဟိုကပြီးခဲ့ပြီဆိုတော့ရှိသေးလားဒါကြောင့်လွန်ပြီးနံယုတ်ပျောက်ချုပ်ပြည့်ရှာလွန်ပြီးနံယုတ်ပြောက်ချုပ်ပြည့်ရှာကဲလွန်ခဲ့ပြီးတဲ့ယုံနာရှိသေးလားမရှိတော့တာကြီးပြန်အာယုံပြုတ်ပြီးတော့အလောင်းခံနေရတာဒီတန်လားဒါကြောင့်မရှိတဲ့ဒုံနဲ့ရိုက်တာပုံနာသည်ဘယ်လိုလဲတော့ရှိသေးလားယနေ့မိမိတို့လည်းပဲဥစ္စာပစ္စည်းလေးပျောက်ဆုံးသွားတာရောင်းခဲ့ပြီးတဲ့အမားလေးတွေကိုယ့်မိသားစုတွေကကိုယ့်ကိုခွဲခွာသွားလို့အာယုံပြုတ်လိုက်ပြီးတော့မငြိမ်းချမ်းတာတွေပြီးခဲ့ဖြစ်ခဲ့ပြီးပါပြီသို့တော်လည်းကိုပြစ်စုပ်ကမှပြန်ပြီးတော့ဒီအာယုံကိုပြန်ပုံဖော်လိုက်တော့အာယုံလေးကလာပြီးမနှောမှမထင်ဘူးလားမှန်ပါဗျာကဲအာယုံကပြပါတယ်ပြီးခဲ့ပြီးတဲ့အတိတ်အကြောင်းအရာမြင်ခဲ့ဘူးဓာတွေစားခဲ့ဘူးဓာတွေတွေးခဲ့ဘူးဓာတွေထိခဲ့ဘူးဓာတွေကြင်ခဲ့ဘူးဓာတွေကိုပြန်ပြီးအာယုံပြုတ်လိမ့်မရှိဘူးလားမှန်ပါဗျာကဲမရှိတော့ပါဘူးပြီးခဲ့တာကိုပြန်အာယုံပြုတ်ပြီးတော့ကိုစိတ်ထဲမှာလောဘတွေကောမဖြစ်ဘူးလားမှန်ပါဗျာဒေါသတွေကောမှန်ပါဗျာတောကပိဋိတွေဝါတွေရောအဲ့လိုဖြစ်တိုင်းဖြစ်တိုင်းဘယ်တော့တအခုသူတော့တနေတာဝင်ရိုးတွေကမရှုဘူးလားဟုတ်ပါဘူးဟာမတန်လိုက်တာကပြီးခဲ့လွန်ခဲ့ပြီးတာမရှိတော့ဘူးမရှိတော့တာကိုအအောင်ပြုတ်ပြီးတော့အဲ့လိုဖြစ်နေတဲ့အတွက်ကြောင့်မလို့မငြိမ်းချမ်းတာသည်မရှိတဲ့အုံနဲ့ရိုက်ခံနေရတာအဲ့ဒါကိုငြိမ်းချမ်းပါစေတော့ဆိုပြီးဘုရားရှင်ကိုရောမြတ်ကြီးကဖြစ်ပေါ်ခဲ့ပြီးတဲ့အတိတ်အကြောင်းကိုလည်းပြန်ပြောင်းပြီးတော့ပုံဖော်ပြီးတော့ဆွေးမနေနဲ့ကွာဒါကိုလည်းအာယုံမပြုတ်နဲ့ဟေးလွန်ခဲ့ပြီးတဲ့ရန်ရုပ်နာတွေမရှိတော့ဘူးအဲ့ဒါလေးကိုအာယုံပြုတ်လိုက်ရင်မင်းငြိမ်းချမ်းပါတယ်ကွာဒါကြောင့်မလို့ဖြစ်ပေါ်ခဲ့ပြီးတဲ့အာယုံတွေကိုပြန်ပြောင်းပြီးတော့လည်းမဆွဲထားနဲ့ဆွဲထားတော့မလောင်လားလောင်လားမိမိတို့တရားစုတဲ့နေရာမှာတိထားနော်အတိတ်ကိုပြန်ပြီးစုရတာဟုတ်သလားမဟုတ်ဘူးဒါမြင့်အတိတ်ကိုမပြန်ပါနဲ့အတိတ်ကိုပြန်ပြန်တော့လေအတိတ်ကဖြစ်ခဲ့ပြီးတဲ့အာယုန်တွေဒီတခြားမှာပေါ်လာပစ္စုပန်မှာလားပစ္စုပန်ပါ
ပစ္စုပန်ပေါ်နေတာဖြစ်ပေါ်ခဲ့ပြီးတဲ့အာယုန်နေမှန်သမျှမနှောမှလတ်တိုက်ရင်မြင်းနှုံးကတော့အစင်းအာယုန်ကြားနှုံးကတော့အသံအာယုန်မနှောမှလတ်တိုက်တဲ့အခါကျတော့ဓမ္မာယုန်ဘာယုန်လဲမြင်ခဲ့ဘူးတဲ့အာယုန်ဓမ္မာယုန်ကြားခဲ့ဘူးတဲ့အာယုန်ကိုပြန်တွေ့ရင်ဓမ္မာယုန်ဒီဓမ္မာယုန်ကဘာမှာပေါ်မနှောမှပေါ်သည်ဒါမြင့်မနှောမှပေါ်တာကအတိတ်မှပေါ်တာလားပစ္စုပန်လားပစ္စုပန်ပါပစ္စုပန်ပေါ်တဲ့တရားကိုလည်းမရှုနိုင်ဘူးအတိတ်ကိုပြန်ပြောင်းပြန်ပြောင်းပြီးတော့မျောသွားလိုက်တာအဲ့ဒီပုဂ္ဂိုလ်ဒီဟောတောက်တွေကိုတက်တဲ့နေရာမှာအကုသိုလ်တောက်တွေကြီးတက်နေသည်ဝင်ရိုးတွေကိုထိုးနေသည်ဒါကြောင့်မလို့ပြိဿသူကမလဲဘူးလားလဲမှာလားအကုတန္တရိမကြီးကလည်းဖြစ်ပေါ်ခဲ့ပြီးတဲ့သူ့ရဲ့ကကြေတမာလေးအကြောင်းကိုပြန်တွေးနေလို့ဘုရားရှင်ကိုတော်မြတ်ကြီးကအေးပြီးခဲ့ပါပြီကွာမင်းဒါတွေကိုအလောင်းခံနေကွာအဲ့ဒါတွေကမရှိတော့ဘူးမရှိတော့ဘူးဒါကိုသတိပြုဆိုပြီးတော့အတိတ်ကိုမပြန်ဖို့ပထမဟောလိုက်တယ်တခါသူဒီခုနှစ်ရက်ပြည့်သွားပြီဒါကြောင့်မလို့နတ်ဖျံဆိုရင်ငါဒီစည်းစိမ်လေးအရာတော့မယ်ဒီလိုစံသားရတဲ့ဘဝတွေလည်းငါမရတော့ဘူးအဲ့ဒါကိုတွေးပြီးတော့ပူနေပြန်ရင်လည်းမရောက်သေးတဲ့အရာကိုအာယုံပြုပြီးပူတာမို့လို့ကဲငြင်းချမ်းရဲ့လားငြင်းချမ်းပါဘူးအနာဂတ်ဆိုတာရောက်ပြီလားရောက်ပါဘူးဖြစ်ပြီလားဖြစ်ပါဘူးမဖြစ်သေးမရောက်သေးတဲ့အရာကိုအာယုံပြုပြီးတော့ကိုယ့်ရင်ထဲမှာမငြင်းချမ်းမှုဆိုတဲ့ကောအဲ့ဒီဘုတ်ကိုအာကုသူတောက်တွေတက်နေသည်ဒါမြင်အနာဂတ်ကိုအာယုံပြုပြီးတော့လည်းတောက်တွေတက်မတက်ဝင်ရိုးတွေလည်းမရှိဘူးလားမိမိတို့လည်းဒီတိုင်းပဲလားမဟုတ်ဘူးမလုပ်နဲ့လေမသိတော့ကလုတ်ခဲ့ပါတယ်အတိတ်တုန်းကလည်းပဲအတိတ်ကိုအာရုံပြုပြီးပြီးခဲ့ပြီးတာတွေပြောခဲ့ပြီးတာတွေလုတ်ခဲ့ပြီးတာတွေစားခဲ့ပြီးတာတွေပြန်အာရုံပြုပြီးတော့မငြင်းချမ်းပါဘူးမရောက်သေးတာကိုနောက်နေနောက်နေမှာငါဘာလို့အောင်မဲဘလို့ရောင်းလိုက်အောင်မဲဘလို့လူနဲ့တွေ့ရင်တော့ငါဘလို့အမျက်ကြီးတင်လိုက်အောင်မဲဒါတွေလက်တွေးထားတာပါမတွေးဘူးလားတွေးလားကဲမလောင်လားလောင်လားအဲ့ဒီအာရုံကလည်းမရောက်သေးပါဘူးမရောက်သေးတဲ့အာရုံကိုပြုတာကလည်းတခြားမှာပေါ်တာလားပစ္စုပန်ပေါ်တာလားမသိတာကဒါကြောင့်မငြင်းချမ်းဘူးအဲ့ဒါကြောင့်မလို့သူမရောက်သေးတဲ့အရာကိုအအောင်ပြုပြီးပူလောင်နေတဲ့အတွက်ကြောင့်မလို့နောင်အနာဂတ်ဖြစ်ခန္ဓာသစ်ဆွဲချစ်တွေးယူမပူနဲ့မဖြစ်သေးတဲ့အရာကိုလည်းမင်းတောက်တန့်အာယုံပြုပြီးတော့ပူမနေနဲ့လို့သတိပေးလိုက်တာအနာဂတ်ဆိုတာရောက်ပြီလားဒါကြောင့်အနာဂတဖြစ်ကြမလားဖြစ်ကြမလားဖြစ်ပြီလားဖြစ်ပါပါဘုရားရောက်လာပြီလားအဲ့ဒါတခြားလားအနာဂတ်လားအနာဂတ်ဆိုတာရောက်မလာသေးဘူးဖြစ်မလာသေးဘူးဒါကြောင့်မရောက်သေးမဖြစ်သေးတဲ့အာယုန်တွေကိုပြုတ်ပြီးတော့လဲမင်းမပူနဲ့ကွာဒီအာယုန်တွေကိုမင်းဆွဲထားပြီးတော့လဲပူပန်မနေနဲ့ကွာလို့ဘုရားကဒုတိယအချက်သတိမပေးဘူးလားဖြစ်ပေါ်ပြီးတဲ့အာယုန်ကိုလဲပဲပြန်ပြောင်းပြီးတော့ဒုက္ခတွေမများစီနေမရောက်သေးတဲ့အရာကိုအာယုံပြုတ်ပြီးတော့လည်းမပူနေတောက်တွေတတ်တာမင်းလျှော့တော့ဝင်ရိုးတွေလှဲ့နေတာတွေကိုလည်းမင်းလျှော့တော့သတိပေးနေတာကဲပစ္စုပန်မှာကြတော့လည်းပဲပေါ်လာတဲ့အာယုံလေးကိုအလဲဖြစ်ညာခန္ဓာငါဆွဲထားတွေးอยู่မပူနေအလဲဖြစ်ညာခန္ဓာငါဆွဲထားတွေးอยู่မပူနဲ့ကဲမြင်လိုက်တဲ့ခန္ဓာမှာမြင်ခန္ဓာမပေါ်ဘူးလားအတိတ်အာယုံလေးကိုစားခဲ့ဘူးတာလေးအာယုံပြုတ်လိုက်တဲ့ဓမ္မယုံမနှောမှမထင်ဘူးလားတခြားမှာပေါ်တာလားပစ္စုပန်ပေါ်တာလားနောက်နေ့မရောက်သေးတဲ့အကြောင်းအရာလေးကိုတွေးပြီးတော့လည်းပဲအာယုံထဲမှာလာပြီးတော့မနှောမှထင်ရင်လည်းပဲပစ္စုပန်မပေါ်ဘူးလားအဲ့ဒီပေါ်တဲ့အကြောင်းအရာလေးကိုလောဘနဲ့တွေးနေပြီးတော့လောဘနောက်ကိုလိုက်ပြီးဟောမနှောကံနဲ့ကြံစည်နေရင်ဒေါတတာဝင်ရိုးတွေတနေတာမှန်ရဲ့လားအဲ့ဒါပစ္စုပန်မှာပေါ်နေတဲ့တရားလေးကိုပြန်ကြည့်ရင်တွေးတယ်ဆိုတာတခြားလားဝိညာဉ်နဲ့ခန္ဓာလားကဲဝိညာဉ်နဲ့ခန္ဓာကငါလားသူလားခန္ဓာလားဟုတ်ခန္ဓာလို့သိလိုက်ရင်ဒိဋ္ဌာတော်ကဝင်ရိုးကျိုးသွားပြီဒီဘက်မှာခင်တဲ့တဏ္ဍာလည်းမလားအဝိဇ္ဇာတော်ကလည်းကျိုးဆိုတော့ဒေါတတ်သေးလားအခုပေါ်လာတဲ့ခန္ဓာငါးပါးပစ္စုပန်မှာပေါ်နေတာတဲ့အဲ့ဒါကိုမြမိမိတို့ကမရှိနိုင်မဲနဲ့အလဲပညာခန္ဓာငါဆွဲထားမယ်ဆိုရင်တဏှာထိသွားတော့မယ်ဥပါဒဏ်ထိသွားတော့မယ်ကံထိသွားတော့မယ်အဲ့လိုသွားရင်ဒေါက်မတက်ဘူးလားဝင်ရောကမတက်ဘူးလားဒီလိုဆိုရင်အလဲဖြစ်လာတဲ့ခန္ဓာငါကိုမရှိခဲ့ရင်ဘာတက်တာဘာတွေနဲ့လှဲ့နေတာဝင်ရောတွေနဲ့လှဲ့နေတာရှင်းရလားကဲတနေ့တနေ့ဖြုတ်လာတက်လားဝင်ရောတွေချူလာတက်လားအခုခုနှစ်ရက်ကဘာလို့ချိုးနေတာဖြုတ်နေတာအခုတော်တော်ပြုတ်ပြီလားဘယ်လောက်ထိပြုတ်လေးချောင်းလုံးခိုင်နေသည်ပြုတ်လားခိုင်နေလားခိုင်နေသေးတယ်ဝိပဿနာဉာဏ်လေးရရင်တော့ဒီဘဝတော့အပေလေးပါးတောက်လေးဖြုတ်လို့ရသေးတယ်
ဝိပဿနာဉာဏ်ဆိုတာကဖြစ်ပျက်ကိုဉာဏ်နဲ့မြင်တာနော်မိမိတို့ကဖြစ်ပျက်ဆိုရင်စိတ်ထဲကလည်းဖြစ်ပျက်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 ဟောကိုကခန္ဓာလေးကပေါ်တယ်လှုပ်ခနဲပြီးသွားပြီတဏှာကနာခနဲကြိလိုက်တယ်မြင်တော့မြင်သားအဲ့လိုပြီးသွားတဲ့အခါကျမှသတိရပြီဖြစ်ပျက်ဟောမလှုပ်လားလှုပ်လိုက်လားပရိစိတ်တလို့ပေါ့နော်အဲ့လိုလှုပ်နေမယ်ဆိုရင်ဒီပုဂ္ဂိုလ်ဒီတော့ဖြုတ်တာတော့ဖြုတ်တာပဲပြုတ်လားအလွဲချော်ဖြစ်နေတယ်ကဲမပြုတ်ချင်ဘူးလားပြုတ်ချင်ညံမြင်နဲ့ကြိုးစားဘာနဲ့ကြိုးစားရမလဲဒါကြောင့်တတော်စင်မြတ်ရှုတဲ့နေရာမှာတတိပေးထားပါတယ်နိစ္စဒိဋ္ဌိမဖြစ်စေဖို့နဲ့အဘာဝပညာလွတ်ဖို့ဘယ်လိုလဲနိစ္စဒိဋ္ဌိမဖြစ်ဖို့နဲ့အဘာဝပညာလွတ်ဖို့အခုတရားရှုနေကြတဲ့ခန္ဓာမှာပြနေတဲ့တရားတွေမှာဘယ်ချိန်မှာထင်ရှားသိတာလဲမေးရင်နာရာလေးတွေအစင်တန်းတဲ့အချိန်အဆိုင်ခဲလို့ဖြစ်နေတဲ့ကဏပညာတွေလွှမ်းနေတဲ့အချိန်အဲ့ဒီကြရင်တရားရှုကြပြီတရားရှုတဲ့အခါကျတော့ဒီနာရာကမိမိရဲ့တန်တမှာဆက်ကဆက်ကပေါ်နေတော့ရှုတဲ့နေရာမှာအပြက်ကိုထင်ရှားစွာမြင်လားမမြင်တဲ့အတွက်ကြောင့်တတော်စင်မြတ်ကဘယ်လိုကြီးလဲမေး"အိုးရှုရတာကတစ်ချိန်လုံးငါ့ကိုနာနေလိုက်တာ"တဲ့ပြက်ကိုမပြက်ဘူးပျောက်ကိုမပျောက်ဘူးမပျောက်လားမပြက်မပျောက်ချာလားမမြင်တာလားမမြင်တာကိုပဲမပြက်မပြောက်ဘူးလို့ပြောတယ်။အဲ့လိုပြောပြီးတော့သူ့စိတ်ထဲကဘယ်လိုရှုလဲမေးတော့အဲ့ဒါကြီးကြည့်ပြီးတော့ဖြစ်ပြဲဖြစ်ပြဲဖြစ်ပြဲရွတ်နေသည်မရွတ်ဘူးလားရွတ်လားစိတ်ထဲကတော့ထင်နေတာကဘယ်လိုထင်လဲမေးတော့ပျောက်ကိုမပျောက်နိုင်ဘူးပြက်ကိုမပြက်နိုင်ဘူးနာတာကြီးကတစ်ချိန်လုံးပဲ။ဟောစိတ်ထဲကလည်းဒီလိုပြောတယ်။ကဲတစ်ဖက်ကလည်းဘာလုပ်လဲမေးတော့ဖြစ်ပြဲဖြစ်ပြဲဖြစ်ပြဲယထာကြီးဂျုံကျဲဂျုံကျဲနဲ့မောင်းနေတယ်လို့ပေါ့ဟုတ်လားလုံးပြီသေးလားမညာနဲ့တော့တရားမှာ 99.9 လောက်ကအဲ့လိုဖြစ်နေတာဒါ point 1လေးသိချာထားထားသေးတာအဲ့တော့သေချာပြန်ကြည့်တဲ့အခါမှာအဲ့လိုမျိုးအယွတ်နဲ့သွားနေတဲ့ပုံစံတွေအတော်များတယ်အဲ့လိုသွားနေပြီဆိုရင်ကိုယ်စိတ်ထဲကလည်းမပြောင်းနိုင်ဘူးမပြည့်နိုင်ဘူးအော်တစ်ချိန်လုံးကိုနာနေတာပဲလို့လည်းဆွဲယူထားတယ်အဲ့လိုဆိုရင်ဒီပုံစံတွေမပြောင်းပြည့်ဘူးလို့ယူထားတဲ့အတွက်ကြောင့်မလို့မမြဲတဲ့တရားပေါ်မှာမြဲတယ်လို့မမြင်နေဘူးလားအနိစ္စလို့မြင်လားအနိစ္စလို့မြင်နေလားအာနေဆာလို့မြင်နေတယ်အဲ့ဒီမြင်နေတဲ့ကြားထဲကနေဖြစ်ပြက်ဖြစ်ပြက်နဲ့ရွတ်နေတယ်အဲ့ဒါလို့ရှုနေတဲ့ပုံကုတ်မျိုးကိုသိချပြန်ကြည့်အမြင်ကတကယ်လည်းမမြင်ပဲနဲ့အရွတ်နဲ့သွားပြီးတစ်ချိန်လုံးလည်းပဲနားလိုက်တာပျောက်ကုန်ပျောက်နိုင်ဘူးလို့စိတ်ထဲကလည်းဖြစ်နေရသားနဲ့အဲ့ဒါလို့ဒိဋ္ဌိအစွဲနဲ့ရှုနေတဲ့ပုံကုတ်မျိုးကိုနေဆာဒိဋ္ဌိလို့ပြောပါတယ်ဘာဒိဋ္ဌိတော့တရားရပါမလားတောက်ပြုတ်ပါမလားမဖြစ်ဘူးလားမေးတော့လေပြုတ်နေတယ်။ဘာကြောင့်မပြုတ်လဲဆိုတာနေဆာဒိဋ္ဌိဖြစ်ရင်လည်းမပြုတ်ပါ။အဘာဝပညာဖြစ်ပုံကိုပြောဦးမယ်။မိမိတို့တရားရှုတယ်။တရားရှုတဲ့အခါမှာကဲနာတာကပြတယ်။တဏှာပြီးတဏှာပြီးတဏှာပြသွားတယ်။အဲ့ဒါလေးကဖျားဆုပ်ပျောက်သွား။ပျောက်သွားပြီးတော့တခါကိုယ့်ရဲ့ခန္ဓာကိုယ်မှာတဏှာကနေပြီးတော့မှတက်တောင်တသာလေးနဲ့ပြနေတာကိုအဲ့ဒါလေးကိုကြည့်ပြီးတော့မှခေါင်းကနာတာလေးကိုပြန်သတိရတယ်။ဟာမရှိတော့ဘူး။အော်ပျောက်သွားပြီပျောက်သွားပြီပြက်သွားပြီပြက်သွားပြီဆိုပြီးတော့သတိရတဲ့အခါမှာပြန်ရှုလိုက်တာဟိုကပျောက်ခဲ့ပြက်ခဲ့တာကကြာသွားပြီနော်အဲ့လိုကြာပြီးတော့မှဖြစ်ပြဲဖြစ်ပြဲလို့သတိပြန်ရပြီးမှရှုတာကောမရှိဘူးလားတချို့ကြတော့လည်းပဲဒီနေရာကလှုပ်သွားတယ်သိလိုက်တယ်တနေရာကနားသွားတယ်သိလိုက်တယ်တနေရာကကျင်းသွားတယ်သိလိုက်တယ်ဟိုလိုက်သိဒီလိုက်သိနဲ့တိပြီးတော့မှဖြတ်ခနဲ့သတိရတော့အော်ဖြစ်ပြီးပြက်သွားပါလားမြင်လားမေးတော့ဟိုကပြက်ခဲ့တာကမကြာဘူးလားကြာပြီလားဟာကိုကတရင်တို့မှာဖြစ်ပြဲအဲ့လိုလုပ်တဲ့ပုဂ္ဂိုလ်များသည်အဘာဝပညာမရှိတော့တာကြီးကိုပြန်ပြီးအာယုံပြုတ်ပြီးတော့မှဖြစ်ပြဲလုပ်နေတာတကယ်လည်းမမြင်မဲနဲ့အဲ့လိုရှုနေရင်အဘာဝပညာကိုရှုနေသည်ဒီတော့ဖြုတ်တော့ဖြုတ်တာပြုတ်ပါမလားအတိတ်ကိုလည်းမပြန်မှန်နဲ့တော့အနာဂတ်ကိုလည်းမမြုံနဲ့တော့ပိဿုပ်ပံပေါ်တဲ့တရားကိုလည်းဆွဲမထမ်းနေအဲ့ဒါလေးတွေရဲ့သဘောကိုဉာဏ်မြင်ကိမ့်မှသာလျင်ယနေ့တတော်စင်များကတောက်ဖြုတ်နေသိမယ်ဝင်ရိုးချုံနေသိမယ်အခုပြောလိုက်ပြီနေဆာဒိဋ္ဌိဘာကြောင့်ဖြစ်တယ်ဆိုတာပေါ်ပြီလားအဘာဝပညာဘလို့ဖြစ်တယ်ဆိုတာနားလည်ပြီလားသိကြသွားပြီနော်သိကြပြီလားအဲ့လိုဆိုရင်ဟောဒီပစ္စုပ္ပန်မှာဖြစ်နေတဲ့တရားတွေသည်ငါလားသူလားယုံနဲ့အနန္လားပစ္စုပ္ပန်မှာဖြစ်နေတဲ့တရားကယုံနဲ့အနန္အဲ့ဒီပစ္စုပ္ပန်ဖြစ်နေတဲ့ယုံနဲ့တရားသည်ပင်ဖြစ်ပြီးကြည့်ရလားပြက်နေတာလားဖြစ်စေယုံနံဖြစ်စေယုံနံပစ္စုပန်ဖြစ်ဟံပြည့်မှုရှုပွားွယ်ဖြစ်ဟံပြည့်မှုရှုပွားွယ်ဒီစကားအရေးကြီးလို့သိချမှတ်ပါဖြစ်စေယုံနံဖြစ်စေယုံနံဖြစ်စေယုံနံဆိုတာကအခု
ခန္ဓာမှာအခုအတန်လေးတွေမပေါ်ဘူးလားကဲပေါ်လိုက်တဲ့ခါမှာတသံပြီးတသံပေါ်လိုက်ပြက်လိုက်ပေါ်လိုက်ပြက်လိုက်ပြရဘူးလားတခြားလားပြစ္ဆုတ်ပန်လားအခုပြောနေတဲ့အတန်လေးပေါ်တယ်နားမှာတိုက်တယ်မကြဘူးလားကဲနောက်မှာကြားတာလားခုကြားလိုက်တာလားခုပြစ္ဆုတ်ပန်ဖြစ်ဘူးလားဖြစ်လားပြစ္ဆုတ်ပန်မှာဖြစ်နေတဲ့တရားသည်အတန်ကဘာတရားကြာတိစိတ်ကဘာတရားယုံနဲ့နံဗမာဖြစ်ပြစ္ဆုတ်ပန်မှာဖြစ်နေသည်ဒါကြောင့်ဖြစ်စေယုံနံပစ္စုပ္ပံဖြစ်ဟံပြည့်မှုရှုပွားကွယ်အခုပစ္စုပ္ပံမှာအတန်လေးမပေါ်ဘူးလားပေါ်လာတဲ့ပစ္စုပ္ပံဖြစ်လာတဲ့အတန်လေးဒီကြည့်လိုက်စမ်းမှရှိသေးလားဖြစ်ပြီးတော့ဒီအတန်လေးပေါ်မှာကမကြားလိုက်ဘူးလားအဲ့ဒီကြားသိစိတ်လေးလည်းပဲကြည့်လိုက်စမ်းမှရှိသေးလားဒါကြောင့်ပစ္စုပ္ပံဖြစ်နေတဲ့ယုံနံလေးဒီပင်ကြည့်လိုက်တိုင်းကြည့်လိုက်တိုင်းဂုဖြစ်ဂုပြည့်နေတာမှန်ကောမှန်ရဲ့လားအဲ့လိုရှုနိုင်ပြီဆိုရင်အရှုခံတဲ့အရှုညာမတည့်သွားဘူးလားတည့်သွားတဲ့အတွက်ကြောင့်မလို့အမှန်ကုန်ပြင်တော့ယုံနံကိုသိတော့ဒိဋ္ဌာတဝဝင်ကိုကြိုးပြီဟောဒီယုံနံရဲ့အပြက်ကုန်ပြင်တဲ့အတွက်တဏှာသေးသည်အဝိဇ္ဇာချုပ်နေတယ်ဆိုတော့ဝင်ရိုးတွေလည်းတစရာလိုသေးလားချိုးပလိုက်ပြီချိုးပလိုက်ပြီတောက်ကလည်းပဲအပယ်လေးပါးတောက်ကြီးပြုတ်မသွားဘူးလားအဲ့လိုနဲ့စူးစမ်းရင်းနဲ့ပြောခဲ့တဲ့အတိုင်းဖြစ်ပျက်ဆုံးတော့သောတာပန်တည်သောတာပန်တည်တဲ့ပုဂ္ဂိုလ်သည်ဟောဒီတောက်လေးချောင်းထဲမှာတောက်တစ်ချောင်းဖြုတ်လိုက်တဲ့အပယ်တောက်ဒီတော့ပြုတ်သွားပြီနော်အပုံညာပြီသင်္ခါရတော့ရှိသေးလားအပယ်လေးပုံတိဆောက်ထားကြီးကောပြတ်သိမ်းသွားဘူးလားပြတ်သိမ်းသွားပြီဒိဋ္ဌာသွားဝင်ရောကောမချိုးသွားဘူးလားဒီလိုဆိုရင်ဝင်ရောသုံးချောင်းကြံသေးတယ်ဝင်ရောသုံးချောင်းကြံသေးတယ်လို့သုခရိပုံကောမရောက်မကြံသေးဘူးလားသုခရိပုံလဲခန္ဓာ၅ပါးဗာသစ္စာဝင်ရောတွေရှိရင်မလဲဘူးလားလဲ့မှာလားကဲဗရောင်းအောင်လဲကွဲပြီလားမကွဲသေးဘူးအဝိဇ္ဇာလဲရှိသေးတယ်တဏှာလဲရှိသေးတော့ဗရောင်းအောင်ကလဲရှိသေးတယ်တောက်လေးကတော့တစ်ချောင်းတော့ယော့သွားပြီဝင်ရိုးကလည်းတစ်ချောင်းယော့သွားပြီအဲ့တော့သုံးချောင်းအာရှိသေးတယ်ဆိုတော့ဒီဘိန်းကမခိုင်ဘူးလားခိုင်နေသေးလားမလဲဘူးလားလဲဦးမှာလားတော်စင်များကလက်မှာလားဖြစ်မှာလားအခုတော့တော့တော့မပြုတ်သွားဘူးလားကဲပြုတ်သွားပြီဆိုတော့ဒီတိုင်းနေရမှာလားဆက်ကြိုးစားရမှာလားဆက်ကြိုးစားတာဒီတောက်ဖြုတ်နေတာဝင်ရိုးတွေကိုဆက်ချိုးနေတာအဲ့ဒီလိုလှုပ်ချင်ရင်တခြားစုရမှာလားခန္ဓာစုရမှာလားအခန္ဓာပြန်ရှုတဲ့အခါမှာပေါ်ရထဏ6နေရာမှာပေါ်ပါပြီတဲ့အတိတ်ရှုရမှာဟုတ်သလားအနာကလန့်ရှုရမှာဟုတ်သလားပစ္စုပ္ပန်ပေါ်တဲ့ယုံနံကိုပစ္စုပ္ပန်ကဖြစ်ပြီးရင်ပြက်နေပါလားလို့ကြည့်ုံပဲအဲ့လိုကြည့်လိုက်လို့ဖြစ်ပြက်နေမဲ့ kait ပြီးဆိုရင်ဒုတိယအကျင့်အဆုံးသွားရင်သက္ကရကမတည်ဘူးလားတည်တော်လည်းပဲကြံတဲ့တောက်တွေကိုဆက်ချိုးသလားဆိုတော့မချိုးနိုင်သေးဘူးဝင်ရိုးတွေကိုချိုးသလားဆိုလည်းမချိုးနိုင်သေးဘူးအဲ့တော့သူကသက္ကရကတည်တော်လည်းပဲအကျန်းစားတောက်တွေကိုတော့လုတ်လဲ့လုတ်လဲ့လေးဖြစ်အောင်လုတ်ခဲ့ပြီးပြီဝင်ရိုးတွေကိုလည်းမသာပဲနဲ့ဩကျိုးအောင်လို့သူကတဖြည်းဖြည်းနဲ့အားနဲ့အောင်တော့လုတ်ခဲ့ပြီးပြီချိုးနိုင်သလားမေးရင်မချိုးနိုင်ဖြုတ်နိုင်သလားမေးရင်လည်းမဖြုတ်နိုင်ဒါကြောင့်မလို့ဓာတ်တွေကိုပြုတ်အောင်ဖြုတ်မယ်ကျိုးအောင်ချိုးမယ်ဆိုရင်တော့ဘယ်ပြန်ကြည့်ရမလဲခန္ဓာပြန်ကြည့်ရမယ်ခန္ဓာပြန်ကြည့်တော့အတိတ်အကြောင်းကိုပြန်အာယုံပြုတ်အောင်မလားအာယုံပြုတ်ရင်လည်းဗမာပေါ်မှာပစ္စုပန်ပေါ်မှာအနာဂတ်ကိုလည်းအာယုံပြုတ်စရာလိုသေးလားအာယုံပြုတ်မိရင်လည်းဗမာပေါ်မှာပစ္စုပန်ပေါ်တဲ့တရားပစ္စုပန်မှာမချုပ်ဘူးလားညံရောက်ရင်မြင်သည်အဲ့တော့မှကြိုးစားရှုနေတဲ့အခိုက်အတန့်မှာဟောဖြစ်ပြနေမဲ့ပြန်ကြိုက်သွားသည်အဲ့တော့ဖြစ်ပြတွေဆုံးသွားတော့အနာဂံမတည်ဘူးလားအနာဂံတည်တယ်ဆိုတဲ့ကာမသဝဝင်ရိုးကြိုးသွားပြီတဏမရှိတော့ဘူးရှိသေးလားကာမသဝဝင်ရိုးကြိုးသွားပြီအဲ့လိုကြိုးသွားတဲ့ကြောင့်မလို့လူပြည်နတ်ပြည်ပြန်လာစရာမလိုတဲ့အတွက်လူနတ်တောက်လည်းပြုတ်သွားပြီဘာတော့ပြုတ်သွားဒါမြင့်တောက်နှစ်ချောင်းပြုတ်မသွားဘူးလားဝင်ရုံနှချောင်းကိုကျိုးမသွားဘူးလားဩဗရောင်းအုံမာလဲတဏှာလေးတချမ်းတော့ကျွတ်ပဲ့သွားပြီမပဲ့ဘူးလားပဲ့သွားပြီလားဟာတောင်းနှချောင်းကြံသေးတယ်မကြံဘူးလားဝင်ရိုးကလည်းကြံသေးတယ်အဲ့ဒီကြံတဲ့အတွက်ကြောင့်မလို့မလဲဘူးလားလဲဦးမှာလားကျန်နေတော်စင်များကသုံးသက်တဲ့ဘုံမှာကြည့်လိုက်ပါတဲ့မြမဘုံတော့ကြံသေးသည်သုံးသက်တဲ့ဘုံမှာအပယ်လေးဘုံလည်းမရှိတော့ဘူးလူဘုံလည်းမရှိတော့ဘူးနတ်ပြည်၆ထပ်လည်းမရှိတော့ဘူးဘုံတွေတော်တော်များကောမဖြစ်သိမ်းလိုက်ဘူးလားအဲမြမဘုံပဲကြံတော့တယ်အဲ့ဒီဘုံမှာပျော်ခြင်းလားဆက်ဖြစ်ရမှာလားဘာသစ္စာမို့လို့အဲ့တော့ဒီတိုင်းနေရမှာလားခန္ဓာပြန်ရှုရမှာလားခန္ဓာပြန်ရှုတော့ပြစ္ဆုံမှာပြောတာကဘာနဲ့ပါယုံနဲ့နာယုတ်ကလည်းဖြစ်ပြီးတော့နာကလည်းဖြစ်ပြီးတော့တခြားမှာလားပြစ္ဆုံပါမှာလားဒါကြောင့်ဖြစ်စေယုံနံပြစ္ဆုံပံဖြစ်ရန်ပြမှုရှုပွားခွက်ဆိုတာအလကားပြောနေတာမဟုတ်ဘူးဖြစ်နေဖြစ်နေတဲ့တရားလေးပြက်သွားပြက်သွားတာကိုဉာဏ်လေးနဲ့လိုက်ကွာအဲ့တော့ဖြစ်ဖြစ်တွေကိုပြန်ပြီးကြည့်တော့အမြင်လဲဆုံးသွားရော
လေးမဲ့လေးဖို့ကြတဲ့အတွက်ကြောင့်မလို့အဝိဇ္ဇာတဝဝင်ရိုးလဲကျိုးသွားပြီးဘဝတဝဝင်ရိုးလဲကျိုးသွားပြီးကြံတဲ့ဓာတ်တွေလဲပြုတ်သွားပြီးအဝိဇ္ဇာနဲ့တဏှာမှမရှိရင်ဘရောင်းအုံတော်ရှိသေးလားရှိပါဘူးဗျာ။ဘယ်ဘရောင်းအုံတော်မကွဲသွားဘူးလားကွဲသွားပါဘူး။ဘယ်တော့ကြံသေးလဲဓာတ်တွေလဲအကုန်ပြုတ်သွားပြီးဝင်ရိုးကကြံသေးလားကြံပါဘူး။ဝင်ရိုးတွေလဲအကုန်ကျိုးသွားပြီးဒါကြောင့်မလို့တန်တရာမှာခန္ဓာရသေးလားခန္ဓာမရတော့ဇရာမရဏဆိုတဲ့ဘဝအဆုံးသတ်ကောရှိသေးလားရှိပါဘူး။တန်ဘက်ကွေလည်းပြတ်သွားပြီမပြတ်သွားဘူးလားရှိပါဘူး။ဗာမြန်းကြံသေးတော့ရှိပါဘူး။ပြိဿသုံးဘက်ကြီးပြတ်သွားပြီတဲ့နှမျောနေသေးလားရှိပါဘူး။ကဲဒီတိုင်းဖြတ်တာကိုယနေ့အိမ်ပြန်ရောက်တဲ့တိုင်အောင်ကိုကနေပြီးတော့မှဆက်လက်ပြီးတော့နှလုံးသွင်းပြီးထိန်းထားမယ်ဆိုရင်ပြိဿသုံးဘက်မပြတ်ဘူးလားပြတ်မှာလားရှိပါဘူး။အခုဆက်နီးလည်းပြတယ်တီဆောင်နီးလည်းပြတယ်ပြတ်ပုံဖြတ်ပုံလည်းပြတယ်ဖြုတ်ပုံချိုးပုံလည်းမပြတ်ဘူးလားပြလိုက်လားရှိပါဘူး။အဲ့လိုပြတာကိုယနေ့တော်စင်များကကောင်းစွာသဘောပေါက်ပြီးတော့မှဝင်ရိုးတွေကိုချိုးမယ်သုံးတဲ့ပုံကိုမတိစောက်တော့ဘူးဆိုရင်တန်တရာကမလွတ်ဘူးလားအိမ်ပြန်ရောက်ရင်လည်းဒီတိုင်းဆက်ရမှာနော်အိမ်ပြန်ရောက်ရင်လည်းဘာလုပ်ရမှာလဲဒီတိုင်းဆက်ရမယ်ဆိုတာကပြိဿသုံးကဆောက်ခိုင်းတာဟုတ်လားပြိဿသုံးကလက်ခိုင်းတာဟုတ်လားတောက်တွေတက်ခိုင်းတာဟုတ်သလားအိမ်ပြန်ရောက်လို့ကိုသားသမီးလေးကိုဆူရင်ဘာလုပ်နေတာတောက်တက်နေတာဘာလုပ်နေတာလဲပြောမရဆိုမရဘူးဆိုခောက်လိုက်ရင်ကဲခောက်ဦးမှာလားစုဦးမှာလားငောက်ဦးမှာလားသိကြတော့ပြီပေါ့နော်အဲ့ဒါဆိုဓာတ်မဖြုတ်ဘူးလားဖြုတ်လိုက်ပြီလားဓာတ်ဖြုတ်လိုက်ပြီအဲ့လိုဓာတ်ဖြုတ်လိုက်တော့ဩငါလူချမ်းသာလေးတော့လူကျင်သေးတယ်လူကျင်သေးရင်ဘာလုပ်တာကဲလူကျင်တာလားဒုက္ခသစ္စာမဟုတ်ဘူးလားဟုတ်လားလူချမ်းသာကိုမလူကျင်ဘူးဆိုဓာတ်ဖြုတ်လို့မရဘူးလားရမလားအဲ့လိုဆိုရင်ကိုကတပိုင်းစားဖြုတ်ရမှာလားအပိတိုင်ဖြုတ်ရမှာလားအဲလူချမ်းသာမကောင်းလို့နတ်ချမ်းသာလူချင်းသေးတယ်ဆိုရင်လည်းဗာတက်လိုက်တာအနတ်ချမ်းသာဒုက္ခသစ္စာလို့သိပြီးတော့မလူချင်တော့ဘူးဆိုရင်တောင်းမဖြုတ်ဘူးလားဖြုတ်လိုက်လားအာမြမသီးသိနေတော့ဆန်ကျင်သေးတယ်ဆိုရင်အာဒါလည်းပဲဒုက္ခသစ္စာကအလိုမရှိပါဘူးလို့ကြိုးစားလိုက်ရင်ကဲဖြုတ်မှာလားတက်မှာလားတိဆောက်မှာလားဖြတ်မှာလားအေးကြိုက်တာကိုသာအသုံးချပြီးတော့ပြက်အောင်ဖြစ်စေခြင်းပါသည်ပြက်အောင်ဖြစ်ကြပါလို့တိုက်တွန်းရင်းနဲ့တရားပွဲကိုအချိန်ရှိသွားတဲ့အတွက်သာလူသုံးညင်ခေါ်တော်လိုက်ကြရအောင်